과 봉사에 대해서 같이 배워보도록 하겠습니다. ဒီနေ့ပေါ့နော်သင်ခန်းစာကိုဖြစ်တဲ့ဒီဖြတ်ခင်ပေါ်မှာပေါ့နော်ပေးဆက်ခြင်းနဲ့စက္ကပ်ချင်းဆိုတဲ့အကြောင်းအရာကိုဆင်ခြင်သွားမှာဖြစ်ပါတယ် 같이 기도하겠습니다. သူတို့ကဆုတောင်းရအောင် 하나님 아버지, 저희들도 2016년 새해를 주님과 복음을 해서 살 수 있도록 허락해 주심을 감사합니다. ဖတ်ဖြတ်ခင်ကျွန်တော်တို့ပေါ်မှာလည်းပဲဒီ2016ခုနှစ်ဖြစ်တဲ့နှစ်သစ်ကိုသက်ရှင်နိုင်ဖို့ခွင့်ရပေးတဲ့အရာအတွက်ဖတ်ဖြတ်ထံထူပဲကျေးဇူးတင်ပါတယ် 하나님을 올바로 알고 더욱더 바르게 섬길 수 있도록 오늘 또 헌신과 봉사에 대해서 더 깨달아 알 수 있도록 또 이 시간 함께 해주시고 인도해 주시옵소서. တို့ပြင်ဒီနေ့မှလည်းပဲဖတ်ဖြတ်ကိုမှန်ကန်စွာတည်ပြီးတော့မှကဲပဲဖတ်ဖြတ်အတွက်ပြန်ပြီးတော့မှပြီးဆက်ပူဇော်တဲ့ယာကဘယ်လိုလဲဆိုတာကိုလည်းပဲတေချာသဘောပေါက်နိုင်ရတော့ခွင့်ကိုချပေးတော်မူပါ 하나님을 기쁘시게 하는 올바른 봉사의 삶이 될 수 있도록 인도해 주시옵소서. ကဲပဲဖတ်ဖြတ်လက်ခံနိုင်တဲ့စကတဲ့တတဖြစ်နိုင်ရတော့ခွင့်ကိုချပေးတော်မူပါ 예수님의 이름으로 감사하며 기도합니다. ယေရှုနာမ၌ယေရှုတင်စွာဖြည့်ဆုတောင်းနာခံပါရဖာ 아멘. 자, 같이 먼저 여기 요 책을 한번 펴보시죠. 요거 미리 다 예습을 하시죠. 한 번씩 다 보고 오시죠. ဆိုတော့တူတူကစာအုပ်ကိုဘောနော်ဖွင့်ရအောင်ကြိုပြီးတော့မှဖတ်လာတယ်မလား 그죠? ဟုတ်တယ်မလား 예. 그러면 이제 여기 한 번씩 다 이제 공부를 해오셨을 텐데 미리 하나님의 뜻 헌신과 봉사를 미리 공부해 보면서 이제 자 짤막하게 이제 헌신과 봉사에 대해서 자기가 느낀 거 한마디씩 해봅시다. ဘောနော်အဲ့ဆိုလို့ရှိရင်ကြိုတင်ပြီးတော့မှဘောနော်ဒီဟာနဲ့ပတ်သက်ပြီးတော့မှဘာကိုလေ့လာတာတွေရှိရဲ့အတွက်ကြောင့်မလို့ဆိုတော့ဒီဘောနော်စက္ကပ်ပူဇော်ခြင်းနဲ့ပေးကမ်းခြင်းဆိုတဲ့ခေါင်းစဉ်နဲ့ပတ်သက်ပြီးတော့မှကိုယ်အနေနဲ့လေဘယ်လိုဘောနော်မြင်တယ်လဲဆိုတဲ့အရာကိုတူဘောနော်အဲ့လိုမျိုးနည်းနည်းစီပြောပြပေးဖို့အတွက်ဖြစ်ပါတယ် 요 미리 공부하면서 뭘 느꼈습니까? ဆိုတော့ဒီဟာကိုဘောနော်အဲ့လိုမျိုးဖတ်ပြီးတော့မှလေ့လာခြင်းအဖြစ်ဘာတွေခံစားခဲ့ရတယ်လဲဆိုတာလေ 한 두 분만 한번 들어보죠. နှစ်ယောက်လောက်ပေါ့နော်နောက်ထောင်ကြည့်အောင် 저 앞에 있는 요 더말리하고 저 세아마 앞에 있는 분 두 분이 본이 되게 한번 해보시죠. 본이 되게 한번 해보시죠. ရှေ့ဆုံးမှာပေါ့နော်ဒီတော့မလေးတဲ့ဆရာမနဲ့အားနေပြီးတော့မှစံနမူနာပြနေတယ် 고받고 성령님이 저 속에 들어왔었고 그때부터 내 몸을 내 몸을 하나님 내 몸이 되는 소유가 되는 거고 그래서 하나님의 사랑을 받고 그러니까 하나님을 위해서 다시 하나님 뜻대로 살아야 된다라는 거를 이 말씀을 통해서 자, 더말리. 그리스도께서 우리 위해서 생명을 주고 돌아가시는 것처럼 2016년도에 하나님이 나를 위해서 해주시는 것처럼 헌신하는 것처럼 나도 주님을 위해서 헌신하면서 봉사하면서 해야 된다라는 것을 묵상하게 되고 그리고 2016년도 안에 교회 안에서 할 거라고 교정하는 거 그걸로 할 수 있습니다.
고린도전서 6장 19절 20절 잘 아시는 말씀이죠. So 1 Cor 69:20 ကျွမ်းဝင်တည်ရဲ့ကျမ်းပိုက်ပါနော် 자, 한번 읽어봅시다. 그래서 ဖတ်ကြည့်အောင် မိကိုတင်တို့ကိုခန္ဓာဘုရားရဲ့စေတနာတော်ဝိညာဉ်တော်ကြီးတော်တင်တို့ထေနာတင်တို့၏တန်ရှင်တော်ကြီးတော်၏ဗိမာန်ဖြစ်ကြောင်းကို၎င်းမိမိတို့ကိုမိမိတို့မပိုင်ကြောင်းကို၎င်းမသိကြသလောတင်တို့သည်အပေါ်နှင့်ဝေတော်သောသူရှိသောကြောင့်ဘုရားသခင်၌တော်သောတင်တို့၏ကိုခန္ဓာနှင့်စေဝိညာဉ်အားဖြင့်ဘုရားသခင်၏ကိုယ်တော်ကိုထင်ရှားစေကြလော 이게 이제 요 헌신이라는 뜻은 뭐냐면은 목숨을 바쳐서 진력하는 일이다 이렇게 이제 말하고 있습니다. so ဘောနော်ဒီမှာပေးဆက်ခြင်းဆိုတဲ့အဓိပ္ပာယ်ပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့ဘယ်လိုပြောရလဲဆိုလို့ရှိရင် so ကိုယ့်ရဲ့အသက်ကိုယ်တော်မှာပေါ့နော်ယဉ်ပြီးတော့မှပြန်ပြီးတော့မှပေးရတဲ့အရာလို့ပေါ့နော်ဖော်ပြထားတာဖြစ်ပါတယ် 그러니까 주님께서 먼저 우리를 위해서 헌신해 주셨잖아요. so ပြန်ကြည့်တဲ့အခါမှာပေါ့နော်ဖခင်ဘက်ကနေပြီးတော့မှအရင် ကျွန်တော်တို့ပုံမှာပေါ့နော်သူပေးဆက်ခဲ့တာဖြစ်တယ်လေ 그래서 우리를 구원하신 주님의 은혜를 갚기 위해서 우리 자신을 하나님께 드리는 생활이 바로 이제 헌신이다 이렇게 말할 수 ဆို 있습니다. တဲ့အခါမှာဆိုကျွန်တော်လည်းပဲကျွန်တော်ရဲ့တက်တာကိုပေါ့နော်ဖခင်အတွက်ပြန်ပြီးတော့မှပေါ့နော်လှုပ်ဆောင်ပေးတဲ့အရာဒါပေးဆက်ခြင်းလို့ပေါ့နော်ပြောလို့ရပါတယ် 여기 만화 하나 봅시다. 만화 여기 ဆိုတော့ဒီမှာကတ်တွန်းလေးတစ်ခုပါတယ်ကြည့်ရအောင် 여기 만화를 보면은 이렇게 돼 있죠. 이제 구원받은 기쁨에 가득 찬 우리의 새신자시. ဆိုတော့ဘယ်လိုရေးတာဆိုကဲတင်ချင်းရသည်ဝမ်းမြောက်မှုနဲ့ပြည့်နေနေသောကျွန်တို့၏ယုံကြည်သူပေါ့နော်ခရစ်ယာန်အသစ်ဆိုပြီးတော့ 이제 구원을 받았습니다. 너무 기쁨에 가득 차 있습니다. ဆိုတော့အခုမှတကယ်တင်ချင်းရလာလေအခါမှာဝမ်းမြောက်မှုတွေပြည့်နေနေတာပေါ့နော် 그래서 주님을 위해 무언가 자신에게 가장 소중한 것을 드리기로 요 이제 이 새신자 씨가 결심했습니다. ဆိုတဲ့အခါမှာဆိုတော့သူကဂါရဘောနော်သူပိုင်ဆိုင်တဲ့အရာတွေထဲမှာမဖျားအတွက်ဖို့တန်ဆုံးသောအရာကိုပြန်ပြီးတော့မှပေးဆက်မယ်ဆိုပြီးတော့သူကဆုံးဖြတ်လိုက်တာမျိုးပေါ့နော်ဖြစ်ပါတယ် 파이팅 하고 있잖아요. ဆိုတော့ခါရ fighting ဆိုပြီးလုပ်နေတယ်လေ 그래서 주님 제가 가진 재산의 절반을 주님께 드리겠습니다. ဆိုတော့ပြီးတော့ဒီဘက်မှာပေါ့နော်တခင်ကျွန်တော်မှရှိရဲ့ဥစ္စာတွေထဲကတစ်ဝက်ကိုဖျားထံပေးလူပါမယ် 주님이 이렇게 말씀하십니다. ဆိုတော့အဲ့နဲ့ဖျားပြန်ပြောတယ် 내가 원하는 것이 아니니라. ဆိုတော့ငါလိုရှိတဲ့အရာမဟုတ်ပါဆို 그럼 제 하루의 절반을 주님을 위해 쓰겠습니다. ဆိုတဲ့အခါမှာဒါဆိုရှင်ကျွန်တော်ရဲ့တရက်တာရဲ့တစ်ဝက်အချိန်ပေါ့နော်ဖျားအတွက်သုံးမယ် 내가 원하는 것이 아니니라. အဲ့ဒါလည်းဖျားငါလိုရှိရဲ့အရာမဟုတ်ဘူး 그럼 제가 가진 재능을 주님을 위해 쓰겠습니다. ဆိုတဲ့အခါဒါဆိုလို့ရှိရင်ကျွန်တော်မှရှိရဲ့စွမ်းရည်တွေဖျားအတွက်သုံးပြုမယ် 내가 원하는 것이 아니니라. ဆိုတော့လည်းပဲငါလိုရှိရဲ့အရာမဟုတ်ဘူး 주님이 말씀하십니다. ဆိုတော့သခင်ဖျားပြောပါတယ် 너는 내가 핏값으로 산 것이니 ဆိုတော့တင်းကိုငါအသွေးနဲ့အခပေးပြီးဝယ်ထားခြင်းဖြစ်တယ် 네 전부가 내 것이니라. ဆိုတဲ့အတွက်ကြောင့်တင်းရဲ့အလုံးစုံငါပိုင်နေဆိုပြီးပြောလိုက်တယ် 이제 저 아멘이 되십니까? အာမီပြောလို့ရလားမသိဘူး 자, 맨 앞에 여기 문을 두드리며 여기 헌신의 삶, 한 인디안 이야기가 나옵니다. ဆိုတော့နော်ဟိုရှေ့ဆုံးမှာကြည့်မယ်ဆိုလို့ရှိရင်ဆိုတော့တကားခောက်လင်းဆိုဆာမင်း150မှာပေါ့နော်အဲ့ထဲမှာအိန္ဒိယတယောက်ရဲ့ပေါ့နော်အကြောင်းအရာလေးပါပါတယ် 한 인디안이 선교사의 인도로 구원을 받았습니다. ဆိုတော့အဲ့မှာပေါ့နော်အဲ့အိန္ဒိယတယောက်ဆိုလို့ရှိရင်တာနာပြုဆရာအကြောင်းနဲ့ပေါ့နော်ကယ်တင်ချင်းရပါပါ 너무나 감사해서 하나님께 무엇인가 바치고 싶었습니다. အခါမှာအရင်ကျေးဇူးတင်လွန်ပြီးတော့တင်နေတဲ့အတွက်ကြောင့်မလို့ပေါ့နော်တခုခုပြန်ပြီးတော့ပေးဆက်ချင်တာဖြစ်တယ် 그는 소중히 간직하고 있던 신발을 선교사에 드리면서 하나님께 바치겠다고 했습니다. ဆိုတဲ့အခါမှာသူအရင်မဲ့မြစ်တနိုးတန်မိုးထားပြီးတိန်းထားတဲ့ဖက်နဲ့ရှိရပေါ့နော်အဲ့ဖက်နဲ့ဟိုတာနာပြုဆရာကိုပေးမယ်ဆိုသူဆုံးဖြတ်လိုက်တယ် 선교사는 고개를 저었습니다. ဆိုတော့အဲ့ဒီအချိန်မှာတာနာပြုဆရာပေါ့နော်ခါရဲခေါင်းကိုရမ်းတာကိုတွေ့ရတယ် 하나님은 추장님의 신발을 원치 않으십니다. ဆိုတော့ပြီးတော့ဘယ်လိုပြောလဲဆိုလို့ရှိရင်ဖျားသခင်ကပေါ့နော်ခါရဲဒီတင်းရဲ့ဒီဖက်နဲ့ကိုအလိုရှိတာမဟုတ်ဘူးဆိုပြီးပြောလိုက်ပါတ 이 ယ် 추장이 잠시 생각하더니 자기가 아끼는 가장 훌륭한 말 한 피를 끌고 왔습니다. ဆိုတော့ခမဒီပုဂ္ဂိုလ်ကပေါ့နော်သူခဏစဉ်းစားလိုက်ပြီးတော့မှဆိုတော့သူအရင်ပဲပေါ့နော်တမိုးထားတဲ့နောက်ထပ်မြင်းတစ်ကောင်ပေါ့နော်သူယူလာခဲ့ပါတယ် 근데 이번에도 고개를 젓는 겁니다. ဆိုတော့အဲ့ခမလည်းပဲပေါ့နော်ခါရဲခေါင်းတစ်ခါလှုပ်ရမ်းတာမျိုးစားဖြစ်တယ် 이 추장은 당황했습니다. ဆိုတော့ခမ
သူလည်းပဲပေါ့နော်အလူစားစိတ်ပြက်တာမျိုးဖြစ်သွားတာပေါ့ 뭔가 결심한 것 같더니만 천막으로 들어가서 추장의 주의를 상징하는 깃털이 달린 모자를 들고 ဆို 나왔습니다. အဲ့လိုနဲ့သူနည်းနည်းပေါ့နော်ခါလေးစဉ်းစားလိုက်ပြီးတော့မှသူအိမ်ထဲပြန်ဝင်သွားပြီးတော့ဆိုသူတို့ရဲ့ပေါ့နော်ခါသူတို့ကအလူမျိုးစားနိုင်ငံကောင်းဆောင်မျိုးစားတွေဖြစ်ပြီးတော့မှဆိုအဲ့ဒါကိုပုံဆောင်တယ်ဆိုဒီငှက်မွေးပေါ့နော်ခါအုတ်ထုတ်ရှိရလေအဲ့ဒါကိုယူလာခဲ့ပါတယ် 근데 선교사는 이번에도 머리를 흔드는 겁니다. အဲ့ဒါယူသွားပြီးတော့လက်တခါဒီသာသနာပြုဆရာကခေါင်းခါပြန်အောင် 이제 추장은 당황해가지고 이렇게 말을 더듬거리며 했습니다. ဆိုတော့အခါမှာဘောနော်ခါရဲဒီနိုင်ငံကောင်းဆောင်ဖြစ်တဲ့ဒီပုဂ္ဂိုလ်ကဘောနော်ဆိုတော့သူခါခေါင်းကုတ်ပြီးတော့မှဘောနော်လူမျိုးစားပြောခဲ့တယ် 선교사님, 제가 가장 아끼던 것은 다 내놓았습니다. ဆိုတော့သာသနာပြုဆရာဆိုကျွန်တော်အရင်မဲ့မြတ်တနုတမိုးထားတဲ့ဟာတွေအကုန်လုံးဘောနော်လာထုတ်ပြီးတော့မှပေးတာဖြစ်တယ် 이제 내가 가지고 있는 것이라고는 제 몸뿐입니다. ဆိုတော့အခုကျန်တာဆိုလို့ကျွန်တော်ရဲ့ခန္ဓာတစ်ခုပဲကျန်တော့တာဖြစ်တယ် 그때 선교사가 말합니다. ဆိုခါမှာသာသနာပြုဆရာပြန်ပြောပါတယ် 네, 바로 그것입니다. ဟုတ်တယ်အဲ့ဒါပဲဆိုပြီးတော့ 그리스도는 당신의 몸을 원하고 ဆို 계십니다. ခရစ်တော်ကသင်ရဲ့ခန္ဓာကိုအလိုရှိတာဖြစ်တယ် 그 순간 추장의 눈에서 눈물이 흘렀습니다. ဆိုတော့ခါမှာဒီနိုင်ငံကောင်းဆောင်ရဲ့မျက်လုံးကနေပြီးတော့မှမျက်ရည်တွေကျလာခဲ့ပါတ 그리고 ယ် 자신의 생명을 전적으로 그리스도를 위해서 헌신하기로 마음을 ဆို 정했습니다. ပြီးလို့ရှိရင်ဆိုသူ့ရဲ့အသက်တာကိုလည်းပဲအပြည့်အဝဖျားတွဲပေးဆက်မယ်ဆိုပြီးတော့မှပေါ့နော်သူစိတ်ဆုံးဖြတ်လိုက်ပါတယ် 자, 봉사는 주님이 주신 사랑을 보이게 하는 것이라고 말할 수 있습니다. ဆိုတော့နော်ပြီးတော့စက်ကတဲ့ဆိုတာကလည်းပဲဖျားရဲ့မြစ်တာကိုပေါ့နော်ပြန်ပြီးတော့မှဖော်ပြတယ်လို့ပေါ့နော်ပြောလို့ရပါတယ် 또 봉사는 선택 사항이 아니라 다시 말하면 해도 되고 안 해도 되는 선택 사항이 아니라 의무적으로 그리스도인들에게 주신 특권이라고 할 수 있습니다. ဆိုတော့ပြီးတော့ဒီစက်ကချင်းဆိုတဲ့အရာလည်းပဲကိုယ်မှရွေးချယ်ခွင့်ရှိတာမဟုတ်ဘူးပြောချင်တဲ့တပွားလှုပ်လည်းဖြစ်တယ်မလှုပ်လည်းဖြစ်တယ်အဲ့လိုမျိုးမဟုတ်ဘူးလေဒါကိုယ့်ရဲ့တာဝန်ဝတ္တရားတစ်ခုဖြစ်ပြီးတော့မှဆိုတော့ခရိယန်တွေကိုပေးထားတဲ့ထူးခြားတဲ့အခွင့်အရေးတစ်ခုလည်းဖြစ်ပါတယ် 우리와 같은 사람이 주님을 가까이서 섬기면서 봉사할 수 있다라는 것은 너무나 놀라운 특권이고 정말 감사해야 할 일입니다. ဆိုတော့ကျွန်တော်တို့မျိုးစားသူတွေကဖះကိုပေါ့နော်အနီးကပ်ကိုးကွယ်ပြီးတော့မှစက္ကန့်နိုင်တဲ့အခွင့်အရေးရတယ်ဆိုတာကဒါအံ့ဩဖွယ်မှုပေါ့နော်ဖြစ်ပါတယ် 그래서 봉사할 수 있는 기회가 주어지면은 기꺼이 자원하는 마음으로 적극적으로 해야 하는 것이 ဆို 마땅합니다. တော့အတွက်ကြောင့်စက္ကန့်နိုင်တဲ့အခွင့်အရေးရလာပြီဆိုလို့ရှိရင်ကိုယ်ကတကယ်ပဲစေတနာစိတ်နဲ့အင်တန်အားတိုင်းလှုပ်ဆောင်တင်တာမျိုးသားဖြစ်ပါတယ် 기회를 잃어버리지 않도록 해야 합니다. ဆိုတော့အဲ့လိုမျိုးမဝင်တဲ့အခွင့်အရေးကိုလက်လွတ်ဆုံးရှုံးခံလိုက်တာမျိုးသားပေါ့နော်လုံးမဲ့ဆိုမဖြစ်ပါဘူး 우리에게 주신 최고의 선물입니다. ဆိုတော့ပြီးတော့အဲ့ဒီຢာလည်းပဲကျိုးတို့ဖះကပေးတဲ့ကောင်းဆုံးသောပေါ့နော်လက်ဆောင်လည်းဖြစ်ပါတယ် 그리고 은혜라고 말할 수 있습니다. ဆိုတော့ပြီးတော့လည်းပဲကျေးဇူးပြုမှုလို့လည်းပြောလို့ရပါတယ် 자, 우리가 왜 봉사를 해야 합니까? ဆိုတော့ဒါဆိုရင်ကျိုးတို့ဘာကြောက်ပေါ့နော်စက္ကပ်ဖို့လိုရတာလဲ 자, 다시 한번 따라서 해보시죠. ဆိုလိုက်ပြီးတော့မှဆိုပေးပါ 내게 해주신 은혜를 무엇으로 보답할꼬? ငါ၌ပြုတော်မူသောကျေးဇူးလုံးစုံတို့ကိုဘယ်သို့ဆက်ရမည်နည်း 10편 116편 12절 말씀입니다. ဆာလံ116အငယ်7ဖြစ်ပါတယ် 내게 해주신 은혜를 무엇으로 보답할꼬? ငါ၌ပြုတော်မူသောကျေးဇူးအလုံးစုံကိုဘယ်သို့ဆက်ရမည်နည်းလို့ပြောတာ 요 하나님의 은혜에 대한 우리가 보답인 겁니다. ဆိုတော့ဒီဖះကိုပုံမှာပြုထားတဲ့ကျေးဇူးကိုပေါ့နော်ပြန်ပြီးတော့မှဆက်တဲ့အရာဖြစ်ပါတယ် 그리고 주님이 우리에게 부탁하신 것이며 명령하신 겁니다. ဆိုတော့ပြီးတော့ဖះကကျွန်တော်တို့တောင်းဆိုတာလည်းဖြစ်ပြီးတော့မှတစ်ဖက်ပြန်ကြည့်ရင်လည်းအမိတ်ပေးထားတာလည်းဖြစ်ပါတယ် 베드로전서 4장 한번 봅시다. တစ်ပေလေးကိုကြည့်အောင် 요 4장 10절 ငယ်30 같이 읽어봅시다. သူကဖះ ဒီလိုယေရှုကျေးဇူးတော်ကိုအတိအကျခံရကြသည်နှင့်အညီဘုရားသခင်၏အထူးထူးခြားခြားသောကျေးဇူးတော်များကိုဆောင်ခဲ့သို့အချင်းချင်းဝင်လာကြကြပါတော့ 네, 그래서 주님이요 서로 봉사하라. ဆိုတော့ဒီမှာဘောနော်ခင်ဖះဘယ်လိုပြောလဲဆိုလို့ရှင်စ
ဆိုချင်းချင်းဝင်ငါပေးကမ်းမယ်စက္ကမ်းမယ်ဆိုပြီးတော့မှာပေါ့နော်ပြောတာဖြစ်ပါတယ် 그래서 봉사를 요 주님이 우리에게 부탁하셨고 또 명령하셨습니다. ဆိုတော့ကြောင့်မလို့ဆိုတော့ဒီစက္ကတ်တဲ့အရာကိုဖခင်ကပေါ့နော်တောင်းဆိုတာလည်းဖြစ်တယ်လေဆိုတော့ကျွန်တော်တို့ပေါ့နော်ခါအမိတ်ပေးထားတာလည်းဖြစ်ပါတယ် 그리고 이 봉사할 수 있는 기회가 항상 주어지는 건 아닙니다. ဆိုပြီးတော့စက္ကတ်နိုင်တဲ့အခွင့်အရေးကလည်းအမြဲတမ်းရမှာမျိုးတော့မဟုတ်ပါဘူး 우리가 봉사하고 싶어도 봉사할 수 없는 때가 있습니다. ဆိုတော့ကျွန်တော်တို့ဘက်ကစက္ကတ်ချင်တာတော့မှစက္ကတ်လို့မရနိုင်တဲ့အချိန်ရပေါ့နော်ရောက်လာနိုင်ပါတယ် 그래서 봉사할 수 있는 기회예요. 이해하고 그 봉사의 기회를 꼭 붙잡아야 되는 겁니다. ဆိုတော့အဲ့အတွက်ကြောင့်ကွာလက်ရှိအချိန်တွေမှာစက္ကတ်နိုင်တဲ့အခွင့်အရေးရလာတယ်ဆိုတော့အဲ့လိုမျိုးစားခွင့်ရလာတဲ့အချိန်ကွာဟုတ်ကဲ့ဆိုပြီးတော့လှုပ်ဆောင်မှာဖြစ်ပါတယ် 저 건강이 우리가 항상 이렇게 건강하면 참 좋겠잖아요. ဆိုတော့ဘာလို့လဲဆိုတော့ဥမာကျမ်းမာခြင်းအနေနဲ့ကြည့်ကျွန်တော်အမြဲကျမ်းမာရင်တော့ကောင်းတာပေါ့ဟုတ်တယ်မလား 근데 요 건강하지 못할 때 요 봉사를 우리가 하고 싶어도 못 합니다. ဆိုတော့ဒီချိန်ကမှကျမ်းမာရေးမကောင်းတာမျိုးဖြစ်လာနိုင်တယ်လေဆိုတော့အဲ့ဒီချိန်ညမှာစက္ကတ်ချင်တယ်ဆိုလည်းပဲစက္ကတ်လို့မရတော့ဘူး 그러니까 건강할 때 팔다리가 썽썽할 때 열심히 봉사해야 됩니다. ဆိုတော့အတွက်ကြောင့်မလို့ကျမ်းမာနေတဲ့အချိန်ကိုယ့်ရဲ့လက်တွေခြေတွေတန်မာနေတဲ့အချိန်မှာပေါ့နော်ကိုကလှုပ်ဆောင်ထားမှာဖြစ်ပါတယ် 이제 나중에 저 진짜 봉사하고 싶어도 봉사할 수 없을 때가 있으니까 저 육신이 건강할 때 우리가 열심히 주님을 위해서 우리 봉사해야 됩니다. ဆိုတော့အဲ့အတွက်ကြောင့်မလို့ပေါ့နော်ကိုကစက္ကတ်ချင်ပေမဲ့လည်းပဲမလှုပ်ဆောင်နိုင်တဲ့အချိန်ကရောက်လာနိုင်တယ်လေဆိုတော့ဒါပေမဲ့အခုလောဆယ်ကကိုကလှုပ်နိုင်သေးတယ်အဲ့ခါမှာခွင့်ရရလာပြီဆိုရင်အဲ့ဒါကိုချုပ်ကင်ပြီးတော့လှုပ်ဆောင်မှာဖြစ်ပါတယ် 한 살이라도 더 먹기 전에 봉사의 기회가 주어졌을 때 제가 다음에 할게요. 미루지 말고 꼭 기회를 붙잡아야 됩니다. ဆိုတော့ကိုယ့်ရဲ့အသက်တစ်နှစ်မကြီးသွားခင်မှာပေါ့နော်ဆိုတော့နောက်နှစ်မှပဲလုပ်မယ်အဲ့လိုမျိုးစားနေရွှေညရွှေလိုက်လုပ်နေရမျိုးမဟုတ်ပဲနဲ့အခွင့်ရရတဲ့အချိန်မှာအမိရချုပ်ကင်ပြီးလှုပ်ဆောင်မှုလိုပါတ 그리고 ယ် 너는 내일 일을 자랑하지 말라. 하루 동안에도 무슨 일이 날는지 내가 알 수 없음이니라. ဆိုတော့ပြလိုမျိုးပြောရလဲရှယ်လေးနဲ့ဖြစ်နေကိုအမိပြေးမွာကြွားနေတရက်အတွင်းအဘယ်သို့ဖြစ်လိမ့်မည်ကိုမသိနိုင်လို့ပြောတာပါတယ် 그러니까 저 생사를 주관하신 하나님이 오라고 하면은 그때 가야 되잖아요, 우리가. ဆိုတော့ထွက်သက်ဝင်သက်ကိုချုပ်ကင်နေတာဖះဖြစ်တယ်လေဖះလာပါလို့ပြောရင်ကျွန်တော်ကပြန်သွားမှာဖြစ်ပါတယ် 근데 우리가 봉사하다 가야죠. 그죠? ဆိုတော့ဒီကမှာကျွန်တော်ကဒီစက္ကတ်တဲ့အမှုကိုလှုပ်ဆောင်နေရင်းနဲ့ပြန်သွားတာဖြစ်ဖို့လိုအပ်ပါတယ် 그렇지 않습니까? ဟုတ်လား 그러니까 우리가 주님을 위해서 봉사하다 가면은 얼마나 정말 감사하겠어요. 부끄럽지 않고 정말 주님을 기쁜 마음으로 맞이할 수 있을 겁니다. ဆိုတော့ကြောင့်မကျွန်တော်ကဘုရားဖះအတွက်စက္ကတ်ပြီးတော့မှပြန်သွားတာမျိုးဆိုလို့ရှင်ဆိုတော့ရှက်စရာမလိုတော့ဘူးလေဟုတ်တယ်မလားဖះရှိမှာပေါ့နော်မာမက်ပြန်ရက်နိုင်မှာမျိုးဖြစ်ပါတယ် 저 죄짓다가 저 세상 것 마음에 정말 가득 품고 살다가 주님 앞에 가면 저 얼마나 부끄럽겠습니까? ဆိုလို့မဟုတ်ပဲနဲ့အပြစ်တွေလုံနေရင်းနဲ့ဒါမှမဟုတ်လို့ရှိရင်လည်းပဲဇလောကပိုင်းဆိုင်ရာအရာတွေကကိုယ်စိတ်ထဲမှာအပြည့်နဲ့လေတဲ့မလားအဲ့လိုမျိုးလောဘစိတ်တမတ်တဲ့စိတ်တွေနဲ့ပြန်သွားတာမျိုးဆိုရင်ဘယ်လောက်တောင်မှပေါ့နော်ရှက်စရာကောင်းမလဲဆိုတဲ့အရာ 그리고요 주님이 밤에 올런지 낮에 올런지 새벽에 오실지 진짜 우리는 주님이 언제 오실지 알 수 없는 때에 살고 있습니다. ဆိုပြီးတော့နောက်တစ်ခုကဖះပေါ့နော်ညချိန်မှာကြွလာမလားဟိုနေ့ချိန်မှာကြွလာမလားသကောင်မှာကြွလာမလားဘယ်ချိန်လာမလဲဆိုတာလည်းပဲကျွန်တော်တို့ကပေါ့နော်ကြိုတင်ပြီးတော့မှမသိနိုင်ပါဘူး 오늘이라도 주님이 오실 수 있는 그런 시대에 우리가 살고 있습니다. ဆိုပြီးတော့နောက်တစ်ခုကဒီနေ့ပဲဖြစ်ဖြစ်ဖះတစ်ဖန်ပြန်ကြွလာနိုင်တဲ့အချိန်ကာလမှာကျွန်တော်တို့ကနေနေရဖြစ်ပါတယ် 우리는 주님의 재림을 예비하는 삶을 살아야 되는 겁니다. ဆိုအဲ့အတွက်ကြောင့်မကျွန်တော်တို့သခင်ဖះရဲ့တစ်ဖန်ပြန်ကြွလာခြင်းကိုပြင်ဆင်ထားတဲ့အသက်တာနဲ့အသက်ရှင်ဖို့လိုပါတယ် 그러니까 봉사의 기회가 왔을 때 항상 이해하고 그 기회를 꼭 붙잡아야 됩니다. ဆိုအဲ့အတွက်ကြောင့်မလို့စက္ကန့်နိုင်တဲ့ခွင့်ရရလာပြီဆိုလို့ရှိရင်လည်းပဲအဲ့ဒီခွင့်ရပုံမှာအမြဲဟုတ်ကဲ့ဆိုပြီးတော့မှဘွားကောင်းမှုစွာလှုပ်ဆောင်မှာဖြစ်ပါတယ် 요한복음 여기 9장 ယောဟန်ကို 4절 ငယ်လေး 자 같이 읽어봅시다. တွေ့တူပါဖေဟာယောဟန်ခန်းကြီးကိုငယ်လေး 자 개인적인 인생의 밤이 찾아올 수도 있고
ဆိုတော့ကိုတယောက်စာအတွက်ပေါ့နော်ခါတဲ့ဒီဘွားရဲ့ညအချိန်ကလည်းရောက်လာနိုင်တာပဲလေ 요 세상의 밤, 요 주님의 재림 때가 밤이잖아요. 그때가 곧 찾아올 수도 있는 겁니다. ဆိုတော့ဒီလောကပိုင်းဆိုင်ရာညပေါ့နော်ဒီညအချိန်ဆိုတာဘာလဲဆိုဘုရားတစ်ဖန်ပြန်ကြွလာတဲ့အရာကိုပြောတာလေဆိုတော့ဘောနော်အဲ့ဒါမျိုးလည်းပဲဖြစ်လာနိုင်ပါတယ် 그죠? ဟုတ်တယ်မလား 밤이 오리니. ဆိုတော့ညအချိန်ရောက်လာပြီ 그래서 우리가 기회 있을 때 힘을 다하여 우리가 요 봉사해야 됩니다. ဆိုတော့အဲ့အတွက်ကြောင့်ကိုကဘောနော်အခွင့်အရေးရနေတဲ့ချိန်မှာဆိုတော့ကိုယ့်ရဲ့ဘောနော်အင်အားတွေအကုန်ထုတ်ပြီးတော့မှစက္ကပ်ပါဝင်ရမှာဖြစ်ပါတယ် 자, 전도서 9장 10절 ဒေသနာ9:10 자, 같이 읽읍시다. 전도서 9장 10절 တွင်ကျူကဖေဟာ အားထုတ်၍ဆောင်ရွက်လို့အကြောင်းမူကား ဆောင်ရွက်စီ 그래서 무릇 내 손이 이를 당하는 대로 힘을 다하여 할지니라. 힘을 다하여. ဆိုတော့ဘောနော်ဒီမှာကြည့်မယ်ဆိုလို့ရှိရင်လည်းပဲကိုကဘောနော်ဒီဆောင်ရွက်ရမယ့်အမှုကိုစူးစမ်းအားထုတ်ပြီးတော့မှစူးစမ်းအားထုတ်ပြီးတော့ဆောင်ရွက်ဖို့လို့ဘောနော်ပြောတာဖြစ်ပါတယ် 그리고 우리가 왜 봉사해야 되냐면 아까 은사를 받은 대로 서로 봉사하라 그랬잖아요. ဆိုပြီးတော့ကျွန်တော်ဘာကြောင့်စက္ကပ်တင်တာလဲဆိုလို့ရှိရင်ဆိုတော့ဘောနော်ဖခင်ကဘောနော်ဒီစွမ်းရည်တွေအတီးတီးခွဲခြားပေးထားတယ်လေအဲ့ဒီအတိုင်းပြန်လည်စက္ကပ်ဖို့ဆိုဝေငှပေးကမ်းဖို့ဆိုပြောထားရမလား 주님이 우리에게요 은사를 주셨기 때문에 봉사해야 되는 겁니다. ဆိုတော့ဘာကြောင့်လဲဆိုတော့ဖခင်ကကျွန်တော်တို့ပေါ်မှာစွမ်းရည်တွေကိုဘောနော်ပေးထားတယ်အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်ကစက္ကပ်မှာဖြစ်ပါတယ် 그래서 우리 각각의 하나님께서 주신 그 은사가 있습니다. ဆိုတော့ကျွန်တော်တယောက်စီပေါ်မှာဖခင်ကပေးထားတဲ့ကွဲပြားတဲ့ဘောနော်စွမ်းရည်တွေရှိနေပါတယ် 그러니까 우리가 그래서 은사를 받았기 때문에 우리가 봉사를 해야 되는 겁니다. ဆိုတော့ကျွန်တော်ကအဲ့စွမ်းရည်ရထားတာဖြစ်တယ်အဲ့ဒီအတွက်ပြန်စက္ကပ်မှာဖြစ်ပါတယ် 그리고 요 봉사를 하지 않으면요 화가 있습니다. ဆိုတော့ပြီးတော့စက္ကပ်ချင်းအမှုကိုမပြုတ်ဘူးဆိုလို့ရှိရင်အမျက်တော်ကတင့်ပေါ်မှာရှိမယ်ဆိုပြီးပြောတာပါတယ် 에레미야 48장 ယေရမိ48 10절 ငယ်30 또 같이 한번 읽어봅시다. သူကဖေဟာ 여호와의 일을 태만히 하는 자는 저주를 받는다 그랬습니다. ဆိုဒီမှာဆိုရင်ပူတော်မကြောက်ဖို့ကထာဝရဘုရားရဲ့မှုတော်ကိုစူးစမ်း၍မဆောင်တော်သူသည်ကျိန်ဆဲခြင်းကိုခံစီလို့ပြောတာ 그러니까 이제 요 하나님 앞에 요 봉사를 하지 않음으로 말미암아 사실은 요 이제 목적대로 주님이 우리를 구원해 주신 목적대로 쓰임 받지 못하는 삶을 살아간다 이 말입니다. ဆိုတော့ဘုရားဘုရားရဲ့ရှေ့မှာစက္ကပ်တဲ့အမှုကိုပေါ့နော်ကိုကမပြုတ်ဘူးဆိုတဲ့အရာပါလဲဆိုရင်ကိုကိုပေးထားတဲ့ကယ်တင်ချင်းပေးထားတဲ့ရည်ရွယ်ချက်ရှိရလေအဲ့ဒီရည်ရွယ်ချက်အတိုင်းကိုကအသက်မရှင်တဲ့ပုံစံမျိုးပေါ့နော်ဖြစ်သွားပါတယ် 저 지옥 간다 그 말이 아니고요. ဆိုတော့အဲ့အတွက်ကျိန်ချင်းခံစားရမယ်ဆိုတော့ငရဲကြမယ်လို့ပြောထားတာတော့မဟုတ်ဘူးနော် 그러니까 이제 하나님이 우리를 구원해 주신 구원으로 부르신 그 목적대로 쓰임 받지 못하는 삶을 살아가니까 그게 이제 살지 못한다 이 말입니다. 그게 ဆိုတော့ဘုရားကိုကယ်တင်ချင်းပေးထားတဲ့ရည်ရွယ်ချက်ရှိရလေဆိုတော့အဲ့ဒီရည်ရွယ်ချက်အတိုင်းကိုကအသက်မရှင်တာမျိုးပေါ့နော်ဖြစ်နေတာဖြစ်ပါတယ် 그러니까 하나님은 왜 우리를 부르셨습니까? ဆိုတော့ကျွန်တော်ပြန်ပြီးတော့မှဆင်ခြင်ရမယ်လေဖခင်ကကိုယ်ဘာကြောင့်ပေါ့နော်ရွေးကောက်ခဲ့တာလဲဆိုတာ 봉사의 일을 하게 하려고 ဆိုတော့ပေါ့နော်ဒီစက္ကပ်ချင်းအမှုကိုလှုပ်ဆောင်ဖို့အတွက်လည်းပါပါတယ် 하나님의 선한 일에 참여케 하시려고 ဆိုတော့ပြန်ဖခင်ရဲ့ကောင်းမြတ်တဲ့အမှုမှာပါဝင်စေခြင်းတဲ့အတွက်ကြောင့်မလို့
그래서 하나님의 선한 일에 열매를 맺게 하시려고 ဆိုတော့ဖခင်ရဲ့ကောင်းမြတ်တဲ့အမှုမှာအသီးတွေသီးလာစေဖို့အတွက်ဖြစ်ပါတယ် 그래서 하나님이 우리에게 그 영광과 상을 주시려고 ဆိုပြီးတော့ဖခင်ကျွန်တော်တို့ဘုံတရေဆုလက်တွေပေးဖို့အတွက်လည်းဖြစ်တယ် 그래서 우리를 불러주신 အဲ့ဒီ 건데 အတွက်ကြောင့်မလို့လည်းကျွန်တော်တို့ရွေးကောက်ထားရလည်းဖြစ်တယ်လေ 여호와의 일을 태만히 하는 자는 저주를 ဆိုတော့ဒါပေ 받을지어다. မဲ့လည်းပဲဒီထာဝရဘုရားရဲ့မှုတော်ကိုစ조사ပြီးတော့မှမဆောင်ရွက်ဘူးအဲ့ဒါဆိုရင်လည်းကြိမ်ချင်းခံရမှာဖြစ်တယ် 부르심 받은 목적대로 살지 못하고 영광과 상을 잃어버린다 이 말입니다. ဆိုတော့ဒီဗျာရွေးချယ်ခြင်းခံရတဲ့ရွေးချက်နဲ့လျော်ညီစွာအသက်မရှင်ရဘူးလေအသက်မရှင်ဝေရီခါမှာဘုံတရေဆုလက်တွေကိုဒီလူကမခံစားရတော့ဘူးဆိုတဲ့အရာမျိုးဖြစ်ပါတယ် 그죠? ဟုတ်တယ်မလား 에베소서 2장 Ephesians နှစ် 자 여기 또 잘 아는 말씀입니다. 10절 Ephesians 10ဒီကျမ်းမိုက်လည်းကောင်းဒီကျမ်းမိုက်ဖြစ်ပါတယ် 9절 10절 같이 읽어봅시다. အငယ်9နဲ့10 Ephesians ခန်းကြီး2အငယ်9နဲ့10တွေ့တူကဖះ 자 하나님의 선물 요 구원을 우리가 은혜로 받았습니다. ဆိုတော့နော်ဒီမှာဖျားခင်ရဲ့လက်ဆောင်ကယ်တင်ခြင်းကိုကျွန်တော်တို့ဂျေစုပြုမှုအဖြစ်ခံစားထားရတာဖြစ်ပါတယ် 근데 하나님께서 왜 우리를 구원으로 불러주셨냐면은 바로 선한 일을 위해서다 ဆို 그랬습니다. ပြီးဖျားကျွန်တော်တို့ဘာကြောင့်ကယ်တင်ခြင်းဖြစ်ပေါ်နော်ရွေးခေါ်ထားတာလဲဆိုလို့ရှိရင်ဒီမှာပြောရတယ်ကောင်းသောအကျင့်တို့ကိုကျင့်ရမည်အကြောင်းလို့ဖော်ပြထားပါတယ် 선한 일. ဆိုတော့ကောင်းသောအကျင့် 여러분 요 선한 일이라는 건 뭐냐면은 바로 요 하나님의 일인 겁니다. 하나님의 ဆို 일. တော့ကောင်းသောအကျင့်ဆိုတာဘာပြောရလဲဆိုရင်ဖျားသခင်ရဲ့အမှုကိုပြောတာဖြစ်တယ် 그죠? ဟုတ်တယ်နော် 요 주님의 일. ဆိုတော့သခင်ဖျားရဲ့အမှုဖြစ်ပါတယ် 요 주님의 일에 참여케 하시려고 하는 ဆို 겁니다. တော့သခင်ဖျားရဲ့အမှုမှာပါဝင်စေဖို့အတွက်လည်းပဲဖြစ်တယ် 요 선한 일을 행하게 하시려고 우리 부르신 거예요. ဆိုတော့အဲ့ကောင်းသောအကျင့်ကိုကျွန်တော်ပြုဖို့အတွက်သူကရွေးခေါ်ထားတာဖြစ်ပါတယ် 디모데후서 နှစ်တိ 3장 3 16절 17절 နှစ်တိခန်းကြီး3ခန်းငယ်16စက္ကွန် 여기 15절부터 보면은 여기에 성경은 구원에 이르는 지혜가 있다. 그리고 이 성경을 통해서 또 하나님이 또 바르게 해가신다고 그랬잖아요. 그 목적이 뭐냐면은 17절입니다. ဆိုတော့နော်ဒီ15နှစ်စကြည့်မယ်ဆိုရင်ကယ်တင်ခြင်းလုံးကဘယ်နော်ပညာကိုပေးနိုင်တယ်ပေါ့နော်ကျမ်းစာဖြစ်တယ်ဆိုပြီးပြောရတယ်ပြီးတော့ဒီကျမ်းစာအဖြစ်လည်းပဲဆိုတော့ကျွန်တော်တို့ပေးပြင်ပေးတဲ့အရာမျိုးတွေပေါ့နော်ရှိပြီးတော့မှဆိုတော့အဲ့လိုမျိုးစားလုပ်ပေးနေရတဲ့ရည်ရွယ်ချက်က19ထဲမှာဖော်ပြထားတာဖြစ်ပါတယ် 자, 같이 읽어봅시다. 19ကိုတူတူကဖះ 바로 요 선한 일을 행하게 하시려고 우리를 구원해 주셨고 또 저 교회 안에서 말씀으로 또 바르게 우리를 인도해 가신다라고 말씀하셨습니다. ဆိုတော့ကြောင့်ကောင်းတဲ့အမှုကိုပြုနိုင်ဖို့အတွက်ဆိုတော့ကျွန်တော်တို့ပေါ့နော်ကယ်တင်ခြင်းပေးတယ်ပြီးတော့အဲ့ဒါရင်တော့မကောက်ဘူးဆိုတော့ပေါ့နော်ဒီနှုတ်ဘက်တော်ပြည့်စက်ပြီးလမ်းပြနေတဲ့အရာတွေပေါ့နော်ရှိရမျိုးဖြစ်ပါတယ် 디도서 2장 တိတုနှစ်ကိုလည်းကြည့်ရအောင် 14절 ငယ်14တိတုခန်းကြီးနေငယ်14 같이 읽습니다. ယေရှုခရစ်သည်ခတ်သိမ်းသောသူစရိုက်မှာငါတို့ကိုယနေ့ချီးမြှောက်တာကောင်းသောစေတနာစိတ်အားဖြင့်တိုင်တန်တော်မူသောအမျိုးကိုမိမိအဖို့စင်ကြယ်စေခြင်းနာတာကိုစင်ကြယ်တော်မူ၏ 자, 주님의 피로 주님이 대신 해서 피를 흘려 죽어 주심으로 이제 그 피로 우리를 깨끗하게 해서 우리를 구원해 주신 이유는 뭐냐면은 선한 일에 열심하는 친백성이 되게 하려고
우리를 구원으로 불렀다 되겠습니다. ဒီမှာကြည့်ရင်လည်းပဲဆိုခင်ရဲ့တွေးတော့အားဖြစ်ပေါ့နော်ဆိုသူရဲ့တွေးတွေစီစဉ်ပြီးတော့မှကျွန်တော်တို့တက်ရှင်တဲ့သူပေါ့နော်ဖြစ်အောင်လုပ်ပေးတယ်ပြောစနာကယ်တင်ချင်းရအောင်ပေါ့နော်လုပ်ပေးတယ်အဲ့လိုမျိုးစားလုပ်ပေးရတဲ့ရွေချက်ကပါလဲကောင်းသောအကျင့်ဖန်နိုင်စိတ်အားကြီးလာဖို့အတွက်ဆိုပြီးပြောတာပါတယ် 자, 3장 8절. ခန်းကြီး3ငယ်8ကိုလည်းဖေဟာ 자, 같이 읽겠습니다. ဤစကားသည်သစ္စာစကားဖြစ်၏ဘုရားသခင်ကိုယုံကြည်သောသူတို့သည်ကောင်းသောအခြင်းတို့ကိုအမြဲကျင့်အပ်သောငါတတိပြုရကြမည်ကြောင့်သင်သည်ဤအရာကိုစူးစမ်း၍ဟောပြောစေခြင်းကငါတို့ရှိ၏ထိုကျင့်တို့သည်ကောင်းသည့်သာကလူတို့၏အကျိုးကိုပြုစုတတ်သောအခြင်းဖြစ်ကြ၏ 자, 바로 요 선한 일을 힘쓰게 하려 합니다. ဆိုဒီမှာလည်းပဲကောင်းသောအကျင့်တို့ကိုအမြဲကျင့်သောငါတတိပြုရမည်ကြောင်းဆိုပြီးပြောပြထားပါတယ် 하나님 보실 때 이 세상에서 가장 아름다운 일이며 모든 사람에게 유익하게 하는 일이라 그랬습니다. ဆိုဖျားရဲ့မြင်နေကြည့်တဲ့အခါမှာဒီအမှုဟာဆိုလို့ရှိရင်အတင့်တယ်ဆုံးသောအမှုလည်းဖြစ်ပြီးတော့မှဆိုဘာလို့အများသောသူတွေကိုလည်းပဲအကျိုးဖြစ်စေတဲ့အမှုဖြစ်ပါတယ် 그게 바로 하나님 일인 겁니다. ဆိုတော့ကြောင့်မလို့အဲ့ဒါကဖျားရဲ့အမှုပဲဖြစ်ပါတယ် 그래서 하나님이 봉사하게 하시는 겁니다. ဆိုတော့အဲ့ကြောင့်မလို့ဖျားကစက္ကက်စရာမျိုးဖြစ်ပါတယ် 그래서 우리가요, 이 봉사의 기회가 있을 때, 이것을 꼭 적극적으로 이제 우리가 기회를 놓치지 말고 마음을 다해서 우리가 전심으로 이제 해야 될 겁니다. ဆိုတော့ကြောင့်စက္ကက်နိုင်တဲ့ခွင့်ရရလာပြီဆိုလို့ရှိရင်အဲ့ဒီຢာဘောနော်ကွာလက်လွတ်ခံလိုက်တာမဟုတ်ပဲနဲ့တကယ်ပဲတက်နိုင်ဆုံးအားထုတ်ပြီးတော့မှဘောနော်လှုပ်ဆောင်မှာဖြစ်ပါတယ် 자, 그러면요, 요 봉사할 때 어떤 자세로 우리가 봉사를 해야 될까? ဆိုတော့ဒါဆိုလို့ရှိရင်စက္ကက်တဲ့ခါမှာလည်းပဲကျွန်တော်ကဘယ်လိုစိတ်လုံးသားအခြေအနေနဲ့ပေါ့နော်စက္ကက်ရမလဲဆိုတာဖြစ်ပါတယ် 여기서 이제 제일 중요한 건 뭐냐면은 요 봉사를 우리가 이제 지속적으로 성실하게 주님 오실 때까지 우리가 이제 끝까지 해야 되지 않습니까? ဆိုပြီးကျွန်တော်စက္ကက်တဲ့ຢာကိုလည်းပဲဆိုတော့အစမပြတ်ဇွဲရှိစွာနဲ့ပေါ့နော်ကိုကလှုပ်ဆောင်သွားမှာဖြစ်တယ်လို့တော့ဖျားတစ်ဖက်ပြန်ကြွလာတဲ့ချိန်ဒီလှုပ်ဆောင်မှာဖြစ်တယ်လေ 그러니까 내가 형편이 좋거나 안 좋거나 ဆိုဆိုလို့ချင်းတာကိုယ့်ရဲ့ချိန်နေကောင်းသည်ဖြစ်စေမကောင်းသည်ဖြစ်စေ 내 상황이 어떠하든지 간에 ဆိုတော့ကိုယ်ရင်ဆိုင်နေရတဲ့ຢာတွေဘာတွေပဲပေါ့နော်ဖြစ်နေပါစေ 내가 뭐 기분이 좋고 나쁘고 그거 상관없이 ဆိုပြီးတော့ကိုယ့်ရဲ့စိတ်ခံစားချက်ကကောင်းနေတယ်မကောင်းအဲ့ဟာနဲ့ဘာလဲဘာမှမသက်ဆိုင်ပါဘူး 그러니까 우리가 이 세상에 살다 보면은 자, 오르막길도 있고 내리막길도 있고 ဆိုတော့ဘာကြောင့်လဲမျိုးစားပေါ့နော်ပြောရလဲဆိုရင်ကျွန်တော်ဒီလောကထဲမှာတက်ရှင်တဲ့ခါမှာဂုံတက်ဂုံစင်းတွေရင်ဆိုင်ရမှာပဲလေဟုတ်တယ်မလားတက်တာပိုင်းဆိုင်ရာ 어쩔 때는 푸른 초장으로 다닐 때도 있지만은 사망의 음침한 골짜기를 통과할 때도 စ 있습니다. ခါတည်းမှာတော့စိန်လန်းတဲ့ကျစားရအရက်ကိုဖျက်ရတာလည်းရှိသလိုတခါလေကြာလို့ရှိရင်လည်းပဲတကယ်ပဲဟိုဂျိုက်ဝမ်းတွေကန္နာရယူကြော်လွားတာလည်းရှိနိုင်တာပဲလေ 맑은 날씨 같은 그런 날도 있지만은 또 폭풍 치고 비바람이 내리치고 폭풍을 휘몰아치는 그런 날들도 우리가 또 이제 있을 수 있습니다. ဆိုတော့ဘယ်ခါတည်းမှာလည်းပဲတကယ်ပဲပေါ့နော်ယာတီတွေကตาရပြီးတော့မှကြည်လင်နေတယ်အဲ့လိုမျိုးစားရက်တွေကိုကြော်လွားတာရှိသလိုခါတည်းမှာလည်းပဲလေပြင်းမုန်တိုင်းတွေကြားရောက်ပြီးတော့မှမိုးတွေပြင်းထန်စွာရွာသွန်းတဲ့ရက်တွေကိုကြော်လွားတာလည်းရှိတာပဲလေ 형통한 날도 있고 공고한 날도 겸해서 옵니다. ဆိုတော့ဘောနော်ပြောချင်တာဘောနော်ဒီကောင်းစားတဲ့အရာနဲ့ဆင်းရဲခြင်းတစ်လက်စီပေါ့နော်သွားနေမှာမျိုးဖြစ်ပါတယ် 그런데 이제 변함없이 꾸준히 성실하게 어떠하든지 간에 이 하나님이 이제 주신 이 봉사를 놓지 않고 우리가 꾸준히 변함없이 이제 주님 오실 때까지 해야 되는데 ဆိုတော့ကမအဲ့လိုမျိုးຢာတွေဘယ်လိုမျိုးပဲရင်ဆိုင်နေရစီကိုယ့်ဘက်ကမပြောင်းမလဲပဲဇွဲရှိစွာနဲ့ဖျားပေးထားတဲ့တာဝန်ကိုလှုပ်ဆောင်မှာဖြစ်တယ်လေဆိုတော့အဲ့လိုမျိုးလှုပ်ဆောင်နိုင်မှုအတွက်ပေါ့နော်ကိုကဘယ်လိုမျိုးစားသတ်မှတ်မလဲဆိုတာ 항상 자원하는 마음으로 즐겁고 기쁜 마음으로 행복하게 해야 되잖아요. ဆိုပြီးတော့လှုပ်တဲ့ခါမှာလည်းပဲအမြဲတမ်းစေတနာစိတ်နဲ့ပေါ့နော်ခါရဲဝမ်းမြောက်ပျော်ရွှင်စွာနဲ့လှုပ်ဆောင်မှာလည်းဖြစ်တယ်လို့တော့ 사람의 눈치를 보지 않고 우리가 정말
담대하게 주님 바라보고 끝까지 해야 되는데 ဆိုပြီးတော့ကွာလူရိတ်ကဲကြည့်ပြီးလောက်တာမျိုးမဟုတ်ပဲနဲ့ဆိုကိုလိုအမဲ့ရုပ်အလုပ်ကိုပေါ့နော်မမမနဲ့ရဲရင်လှုပ်ဆောင်တာမျိုးစားလုပ်ရမှာဖြစ်တယ်လေ 사람이 알아주던 안 알아주던 ဆိုလူတွေကအတိမတ်ပြုတ်သည်ဖြစ်စေမပြုတ်သည်ဖြစ်စေ 칭찬을 해주던 안 해주던 ဆိုချီးမွမ်းသည်ဖြစ်စေမချီးမွမ်းသည်ဖြစ်စေ 아무 상관없이 내가 일정한 마음으로 해야 되는데 ဆိုအဲ့လိုမျိုးယာရင်နဲ့ဘာမှမသက်ဆိုင်ပဲနဲ့ကိုယ့်ရဲ့စိတ်ကတမတ်ထဲနဲ့သွားနေရမျိုးပေါ့နော်ဖြစ်ရမှာဖြစ်ပါတယ် 이름도 없이 빛도 없이 ဆိုနာမည်လည်းမရှိအလင်းလည်းမထင်ရှားဘူး 오직 하나님께만 영광을 돌리고 ဆိုဖခင်ရဲ့ဘုန်းတော်ထင်ရှားဖို့ပေါ့နော်အဲ့တခုတဲ့အတွက်နဲ့ 우리가 그렇게 해야 되는데 ဆိုတော့ကျွန်တော်အဲ့လိုမျိုးဖခင်မှုလှုပ်ဆောင်မှာဖြစ်တယ်လေ 그렇게 할 수 있는 그렇게 이제 봉사를 이제 어떻게 그렇게 할 수 있을까? ဒါဆိုလို့ရှိရင်အဲ့လိုမျိုးစားစိတ်ပေါ်တာအခြေအနေနဲ့စက္ကန့်နိုင်မှုလိုတာ哦အခါမှာဘယ်လိုမျိုးစားပေါ့နော်လို့စက္ကန့်နိုင်မလဲဆိုတဲ့အရာ 그 봉사의 그 이제 동기 그 봉사를 그렇게 할 수 있는 동기와 그 힘의 원동력은 어디서 올까? ဆိုတော့ဒီစက္ကန့်ရမယ့်အရာတွေကိုအဲ့လိုမျိုးစိတ်သဘောထားနဲ့ပေါ့နော်လှုပ်ဆောင်နိုင်မှုလိုအပ်တယ်လေဆိုတော့အဲ့လိုမျိုးလှုပ်ဆောင်နိုင်ဖို့အတွက်ဆိုတော့အကြောင်းရင်းတွေကဘယ်ကနေပေါ့နော်လာမလဲဆိုတဲ့အရာ 모든 봉사의 동기와 지금 쭉 말씀드렸던 그렇게 할 수 있는 그 봉사의 그 원동력 그거는 어디서에서부터 올 수 있을까요? 할 수 있을까요? ဆိုတော့နော်ကွာစက္ကန့်ရတဲ့အကြောင်းရင်းဆိုတာရှိမှာပဲလေဆိုတော့ပြီးလို့ရှိရင်လည်းခုနတောက်လျှောက်ပြောခဲ့တဲ့အရာတွေရှိရဲ့ဆိုတော့အဲ့လိုမျိုးစိတ်သဘောနဲ့စက္ကန့်ရမှာဖြစ်တယ်ဆိုတော့ဒါဆိုလို့ရှိရင်အဲ့လိုမျိုးစားစိတ်သဘောတွေပေါ့နော်ဖြစ်လာနိုင်မဲ့အကြောင်းရင်းဘယ်ကနေလာမလဲဆိုတဲ့အရာ 어떻게 할 수 있을까? 어떻게 그렇게 할 수 있을까? ဆိုတော့ဘယ်လိုမျိုးစားလို့ရှိရင်ပေါ့နော်အဲ့လိုပုံစံမျိုးနဲ့လုပ်နိုင်မလဲ 그 힘은 어디서부터 올까? ပြောချင်တာအဲ့လိုမျိုးစားလုပ်နိုင်မဲ့အားတွေလိုတယ်လေအဲ့ဒါတွေကဘယ်ကနေပေါ့နော်လာမလဲ 그렇게 할 수 있는 동기는 어디서부터? ဆိုတော့ပြီးတော့အဲ့လိုမျိုးစားလှုပ်ဆောင်နိုင်မဲ့ရင်းမြစ်ကလည်းပဲပေါ့နော်အကြောင်းရင်းကလည်းပဲဘယ်ကနေလာမလဲဆိုတာ 또နော် 하나님의 사랑을 느끼는 거. 그거는 바로 사랑입니다. 사랑. ဆိုတော့နော်ချစ်ချင်းမြတ်တာပဲပေါ့နော်ဖြစ်ပါတယ် 바로 주님의 사랑. ဆိုတော့ခင်ဗျားရဲ့မြတ်တာ 한없는 놀라운 그 크신 사랑. ဆိုတော့အကန်တမရှိတိုင်းစာမရှိရပေါ့နော်သူရဲ့ဒီကြီးမားတဲ့မြတ်တာ 그 영원한 사랑. ဆိုတော့ထာဝရမြတ်တာ 그 사랑이 동기가 되고 그 사랑이 힘의 원동력이 되었을 때 그렇게 봉사를 할 수 있는 겁니다. ဆိုတော့အဲ့ဒီမြတ်တာအကြောင်းရင်းဖြစ်ပြီးတော့မှပေါ့နော်အဲ့ဒီမြတ်တာရဲ့အားတွေကိုကွာခံစားရတဲ့ခါမှာဒါတွေကိုလုံနိုင်တဲ့အရာတွေပေါ့နော်ဖြစ်လာမှာဖြစ်ပါတယ် 여러분 요거 아시죠? ဆိုတော့ဒီကောင်ဒီအရာကိုသိမှာဖြစ်ပါတယ် 요 야곱이 요 삼촌 라반의 집에서 요 이제 종살이를 했는데 그 두 딸들 중에 첫째 딸이 아니라 둘째 딸을 사랑했잖아요. ဆိုတော့နော်ဒီယာကောကဆိုလို့ရှိရင်သူ့လေးလာပန်ရဲ့အိမ်မှာပေါ့နော်ခါလေးဟိုကျွန်းတယောက်လိုပဲအလုတ်သွားပြီးလုတ်ခဲ့တယ်လေဆိုတော့ဒါပေမဲ့အဲ့ဒီထဲမှာသူ့ရဲ့သမီးနှစ်ယောက်ပေါ့နော်ရှိပြီးတော့မှပထမတစ်ယောက်ထက်ဒုတိယတစ်ယောက်ကိုသူကပေါ့နော်ချစ်ခဲ့တာဖြစ်ပါတယ် 근데 요 삼촌 라반이 이제 그걸 알았잖아요. ဆိုတော့ကမှသူ့လေးလာပန်လည်းအဲ့ဒါကိုသိနေတယ်ကောင်းကောင်းသိနေပါတယ် 그래, 야, 네가 내 딸을 사랑하는구나. 그래, 내가 너에게 네 딸을 넣어 줄 테니까 나를 위해서 7년 동안 봉사해라. ဆိုတော့ကမှသူ့လေးလာပန်ဘယ်လိုပြောလဲဆိုတော့မင်းကငါ့ရဲ့သမီးကိုပေါ့နော်ချစ်တယ်မလားဆိုတော့အဲ့အတွက်ကြောင့်မလို့ငါ့ရဲ့သမီးကိုညို့ပေးမှဖြစ်တဲ့အတွက်ငါစီမှာ9နှစ်ပေါ့နော်အလုပ်ကိုလှုပ်ဆောင်မယ်ဆို 근데 ပြီးပြောခဲ့ပါတ 이 ယ် 삼촌 라반이 얼마나 까탈스러운 사람인지 잘 아시죠? ဆိုတော့ဒါမဲ့လည်းပဲအဲ့ဒီဦးလေးလာပန်းကလည်းပဲပေါ့နော်ခါရတော်တော်လေးကိုကိုလိုကလန်နိုင်တဲ့လူတစ်ယောက်ဖြစ်တယ်ဆိုတာအကောင်းသိပါပဲလေတော့မလား 이거 야곱도 이게 꾀가 많은 사람인데 야곱보다 더 심한 사람이 라반입니다. ဆိုတော့ပြောမယ်ဆိုရင်ယာကော့လည်းညံများတယ်ဆိုတော့သူ့ထက်ပိုပြီးတော့မှပေါ့နော်ဟိုဆိုးတဲ့သူကသူ့ဦးလေးလာပန်းပဲဖြစ်ပါတယ် 요 야곱을 얼마나 부려먹었겠어요. ဆိုတော့ကမှအဲ့ဒီဟာကိုအကြောင်းပြပြီးတော့ယာကော့ဘယ်လောက်တောင်မှခိုင်းစားမလဲဆိုတာလေ 얼마나 힘들게 ဆို 했겠습니까? တော့ဘယ်လောက်တောင်မှပင်ပန်းအောင်လုပ်ခဲ့မလဲဆိုတာ 그죠? ဟုတ်တယ်မလား 근데 거기 뭐라고 돼 있습니까? ဆိုတော့ဒါမဲ့လည်းပဲအဲ့မှာဘယ်လိုပြောထားလဲ 요
요 거기 뭐라고 돼 있어요? ဘယ်လိုဖော်ပြထားလဲ 이게 그를 연애하는 까닭에 7년을 수일같이 여겼더라. ဆိုတော့ဘောနော်ဒါလည်းဒီအဲ့ဒီမျိုးသမီးကိုဘောနော်ချစ်တဲ့စိတ်နဲ့အဲ့ဒီ9နှစ်ဆိုတဲ့အရာကိုလည်းပဲဘောနော်တူတောင်းတဲ့အချိန်လို့ထင်ခဲ့တယ်ဆိုပြီးပြောတာလေ 안 힘든 겁니다. ပြဿနာမပင်ပန်းဘူးသူအတွက် 기쁜 거예요. ဝမ်းမြောက်တယ် 그리고 이 7년이란 시간이 길게 느껴지지 않는 ဆို 겁니다. ပြီးတော့9နှစ်ဆိုတဲ့အချိန်ကာလယူလည်းပဲအချိန်ကြာကြီးလို့မထင်တော့ဘူး 며칠처럼 느껴지는 ဆိုတော့ဘယ် 거예요. နှစ်ရက်လို့သတ်မှတ်တာမျိုးစားဖြစ်တယ် 그 이유가 뭐라고 돼 있냐면은 ဆိုတော့အဲ့လိုမျိုးဖြစ်ရတဲ့အကြောင်းအရာဘာကြောင့်လဲဆိုရင် 연애하는 까닭에. ဆိုတော့ဘောနော်ချစ်တဲ့စိတ်ကြောင့်ဆိုပြီးပြောတာတယ် 연애하는 까닭에. ဆိုချစ်တဲ့စိတ်ဆိုပြီးပြောတာပါတယ် 연애 해봤어요? ဆိုတော့ဘောနော်အဲ့လိုမျိုးစားချစ်သူထားဘူးကြလား 주님과 연애하는 까닭에 ဆိုတော့အဲ့တိုင်းပဲအခုသခင်ဖျားပုံမှာပေါ့နော်ကိုယ့်ရဲ့ချစ်တဲ့စိတ်ကြောင့် 항상 기쁘고 감사하고 자원하는 마음으로 ဆိုတော့အဲ့ခါမှာအမြဲဝမ်းမြောက်ပျော်ရွှင်ပြီးတော့မှစေတနာစိတ်နဲ့ 변함없이 성실하게 ဆိုတော့မပြောင်းမလဲပဲနဲ့ဇွဲရှိစွာနဲ့ 어떠하든지 ဆိုတော့ဘလို့ချိန်နေမျိုးတွေပဲဖြစ်နေပါစေလေ 할 수 있는 겁니다. လုံနိုင်မှာမျိုးဖြစ်တယ် 근데 주님과 연애가 식어지면 ဆိုတော့ဒါပေမဲ့လည်းပဲဖျားနဲ့ကိုကြားရဲ့ချစ်ချင်းမြတ်တာဆက်နွယ်မှုက ADA ဆက်ဖြစ်လာပြီ 여기서부터 이제 문제가 생기는 အဲ 거예요. ဆိုအဲ့ရနေစပြီးပြဿနာကြီးဖြစ်လာတော့မှာ 그래서 요 베드로에게 3번 부인한 베드로에게 예수님이 나타나셨잖아요. ဆိုပြီးတော့သခင်ဖျားကို၃ချိန်ညင်းပေခဲ့တဲ့ပေတရုရှိမှလည်းပဲပေါ့နော်ထင်ရှားခဲ့ပါတယ် 그 베드로에게 동일하게 3번을 똑같은 질문을 하셨죠. ဆိုတော့ဒီခါမှာပေတရုပေါ်မှာလည်းပဲတူညီတဲ့မေးခွန်းကိုပဲ၃ချိန်ပေါ့နော်ပြန်ပြီးမေးခဲ့ပါတယ် 뭐라고 ဘယ်လို 질문하셨습니까? မျိုးမေးခဲ့တာလဲ 네가 나를 사랑하느냐? ဆိုတော့သင်ငါ့ကိုချစ်သလားဆိုပြီးတော့ 내가 나를 사랑하느냐? ဆိုတော့သင်ငါ့ကိုချစ်သလား 내가 나를 သင်ငါ့ကို 사랑하느냐? ချစ်သလား 자, 베드로가요. 예, 제가 주님을 사랑하는 줄 주께서 아십니다. ဆိုတော့အချိန်မှာပေတရုကဘယ်လိုပြန်ပြေလဲဆိုရင်ကျွန်တော်ချစ်တာသခင်သိတယ်ဆိုပြီးတော့မှပေါ့နော်ပြန်ဖြေခဲ့ပါတယ် 그러니까 내 양을 먹이라. ဆိုတော့ဒီခါမှာငါတူတို့ကျွေးမွေးလို့ 내 양을 치라. ပြီးတော့ငါတူတို့ကိုပြုစုတော့ဆိုပြီးပြောခဲ့တယ် 이렇게 이제 봉사를 맡기신 겁니다. ဆိုတော့အဲ့လိုမျိုးစားသူလှုပ်ဆောင်အောင်ပဲပေါ့နော်စက်ကက်ရမယ်အလုပ်ကိုအပ်လိုက်တာဖြစ်ပါတယ် 주님의 선한 일을 맡기신 거예요. ဆိုတော့ပြောမယ်ဆိုအဲ့ဒါလည်းပဲဖခင်ရဲ့ကောင်းမြတ်တဲ့အမှုကိုပေါ့နော်အပ်လိုက်တာဖြစ်တယ် 그리고 베드로는요, 정말 어떠하든지 이제 거꾸로 십자가에 못 박혀 죽을 때까지 이제 정말 자원하는 마음으로 정말 즐겁고 기쁜 마음으로 그 길을 갔습니다. ဆိုပြီးတော့ပေတရုကြည့်မယ်ဆိုရင်သူဘယ်လိုမျိုးမှုကိစ္စတွေနဲ့ရင်ဆိုင်ရပါစေနောက်ဆုံးလက်ဝါးကတိုင်မှာပြောင်းပြန်ချိတ်ဆွဲပြီးမှအသက်ခံခဲ့ရတယ်လေအဲ့ဒီအချိန်ထိတောင်မှစေတနာစိတ်နဲ့သူလှုပ်ဆောင်ရမယ့်အလုပ်ကိုပေါ့နော်ထောက်လျှောက်လုပ်သွားတာဖြစ်ပါတယ် 불만하지 않고 불평하지 않고 ဆိုတော့ပြစ်တင်မြည်တမ်းပြောဆိုတဲ့အရာတွေပေါ့နော်မရှိဘဲနဲ့မှာ 즐겁게 갔습니다. ဆိုတော့ဝမ်းမြောက်စွာနဲ့ပဲသူသွားခဲ့တာဖြစ်တယ် 감사한 마음으로 ကျေး 갔습니다. ဇူးတင်တဲ့စိတ်နဲ့ပေါ့နော်သွားခဲ့ပါတယ် 그렇죠? ဟုတ်တယ်မလား 그래서 그러니까 정말 요 하나님의 선한 일은요, 정말 하나님의 은혜를 깨달은 사람, 구원받은 사람만이 할 수 있고, ဆိုတော့ကြာဒီဖခင်ရဲ့ကောင်းမြတ်တဲ့မှုဆိုတာတကယ်ပေါ့နော်ကယ်တင်ခြင်းရပြီးတော့မှဖခင်ရဲ့ကျေးဇူးပြုမှုဖခင်ရဲ့မြတ်တာကိုနားလေတဲ့သူသားလေးပေါ့နော်ပြန်လုံနိုင်တာဖြစ်ပါတယ် 그리고 주님과 연애하는 사람, 주님을 사랑하는 사람이 이제 끝까지 할 수 있는 겁니다. ဆိုတော့ပေါ့နော်ပြီးတော့တိုင်းတော့မကောက်ဘူးဖခင်နဲ့ချစ်ချင်းမြတ်တာဆက်နွယ်မှုရှိနေတဲ့သူဖခင်ပေါ်မှာချစ်တဲ့စိတ်ရှိတဲ့သူသားလေးပေါ့နော်လုံနိုင်မှာဖြစ်ပါတယ် 성실하게 변함없이 할 수 있는 ဆိုတော့ 거예요. ပေါ့နော်တကယ်ပဲဆိုရှိစွာနဲ့မပြောင်းမလဲနဲ့လှုပ်ဆောင်နိုင်မှာဖြစ်တယ် 그죠? ဟုတ်တယ်မလား 그래서 우리가 요 봉사를 정말 요 주님 뜻에 합당하게 이제 올바르게 하기 위해서는 우리 신앙 생활 자체가 또 균형이 잘 잡혀 있어야 됩니다. ဆိုတော့ပြီးတော့တိုင်းတော့မကောက်ဘူးဒီစက်ကက်ချင်းမှုကိုဖခင်ရဲ့အလိုတော်နဲ့ကိုက်ညီစွာမှန်ကန်စွာလုံနိုင်မှုအတွက်ဆိုလို့ရှိရင်ကျုံတို့ရဲ့ယုံကြည်သူအသက်တာလည်းပဲစနစ်တကျဖြစ်နေဖို့လိုရတယ် 그래서 요 말씀 생활, 기도 생활, 요 전도, 요 이런 기본적인 우리가 이렇게 항상 그 이제
항상 얘기하고 있는 기본적인 그 생활이요. 그것이 가장 삶 가운데 중요하고 그것이 밑바탕이 잘 되어 있어야지 균형 잡힌 이제 삶이 잘 되어 있어야지 이제 봉사를 이제 하나님 뜻에 합당하게 주님을 기쁘시게 하는 올바른 봉사를 할 수 있습니다. So Nariya di nokbato sutaunchin ewungli. So dariya chigan phitတယ်လေ. So ဒါပေမဲ့အဲ့ဒီအရာတွေကတူတူစနစ်တကျပေါ့နော်ဖြစ်နေဖို့လိုအပ်ပြီးတော့မှ so အဲ့ဒါတွေကတေချာဖြစ်နေမှသာလင် so ဘောနော်ကိုကဒီချိကန်အရာတွေဖြစ်မဲ့လည်းပဲတေချာဖြစ်နေမှဖခင်ရဲ့အလိုတော်နဲ့အညီ so ခုနကောင်းတဲ့အမှုကိုပေါ့နော်ပြုနိုင်မှာမျိုးစားဖြစ်ပါတယ် 그래서 자, 매일 성경 4장씩 읽고 그 다음에 하루에 5번씩 기도하고 so ဒါကြောင့်နေ့စဉ်စံစာ၄ခန်းဖတ်တဲ့အရာပြီးတော့တစ်ရက်ကို9ချိန်ဆုတောင်းတဲ့အရာ 그리고 깨끗하게 살고 so ပြီးတော့တက်ရှင်တဲ့တက်တာနဲ့တက်ရှင်တဲ့အရာ 모든 교제에 참석하면서 so ပြီးတော့မိသားရတိုင်းမှာလည်းပဲတနိုင်ဆုံးပါဝင်အားထုတ်ပြီးတော့မှ 헌금 생활도 충실하게 하고 so အလူငွေပါဝင်ရမယ့်အရာပေါ်မှာလည်းပဲကွာသစာရှိစွာလှုပ်ဆောင်မှုလိုတယ် 그리고 세미나 있을 때마다 꼭 한 사람씩 전도하려고 하고 so ပြီးတော့တင်နန်းနေလှုပ်ဆောင်တဲ့အခါမှာလည်းပဲကွာအနည်းဆုံးတစ်ယောက်ကိုအေးဝင်လှုပ်ဆောင်နိုင်မှုအတွက်အားထုတ်ရမှာဖြစ်တယ် 그런 기본적인 이제 삶이 이제 올바로 되어 있는 상태에서 이제 봉사를 할 때 정말 이제 우리가 하나님 앞에 합당한 그리고 하나님이 기뻐 받으실 만한 그런 헌신하는 삶을 우리가 살 수 있을 겁니다. so အဲ့လိုမျိုးစားအခြေခံအရာတွေကဘနော်တက်တာမှာတေချာဖြစ်နေမယ်ဆိုလို့ရှိရင်တကယ်ပဲဖခင်ရဲ့ရှေ့မှာကိုက်ညီပြီးတော့မှဖခင်အလိုရှိတဲ့ဘနော်ပုံစံမျိုးနဲ့ကျွန်တော်တို့ကတက်တောက်သွားနိုင်မှာဖြစ်ပါတယ်စက္ကန့်နိုင်မှာဖြစ်ပါတယ် 저 마르다가 이제 주님과 그리고 자기 집에 온 손님들을 위해서 열심히 봉사했잖아요. so မတောက်ကြည့်မယ်ဆိုရင်လည်းပဲဘနော်အဲ့မှာခင်ဖျားနဲ့တွေ့ရုံဝင်တဲ့ဧည့်သည်တွေအတွက်ခါတဲ့နောက်ကနေပေါ့နော်အသေးချာစက္ကပ်ပြီးလှုပ်ဆောင်ပေးတယ်လေ 그 마음은 참 좋죠. so အဲ့လိုမျိုးလှုပ်ပေးနေတယ်ဆိုတော့စိတ်ကတော့အရင်ကောင်းတယ်လို့တယ်မလား 근데 중간에 마리아를 보니까 이게 이제 짜증이 나는 겁니다. so ဒါပေမဲ့လှုပ်ရင်နဲ့မှမာရီကိုကြည့်ပြီးဒေါသထွက်တာဖြစ်ပါတယ် 요 불평이 올라오는 거예요. so အဲ့ကမှပြစ်တင်ပြောချင်တဲ့စိတ်တွေပေါ့နော်ဖြစ်လာအောင် 그래서 주님께 저 마리아 지금 제가 때가 어느 때인지 모르고 상황을 잘 모르는 것 같은데 주님 쟤를 좀 타일러 가지고 좀 손님들이 얼마나 많고 할 일이 많은데 저기서 지금 말씀 듣고 있을 때가 아닌데 얼른 와서 봉사 좀 하라고 좀 주님 쟤 좀 타일러서 보내십시오. so အဲ့ကမှသူဘယ်လိုပြောဆိုရှင်ခင်တခင်စီသွားပြီးတော့မှဝါတခင် so ဘောနော်မာရီကိုကြည့်ပေါ့နော်အချိန်ခါလည်းမသိခါရပေါ့နော်သွားပြီးတော့မှသူနည်းနည်းစူပေးဦးပေါ့နော်နှုတ်ဘက်တော်နားထောင်အောင်ပဲအချိန်မဟုတ်ဘူးဒီလောက်ဧည့်သည်တွေကလည်းပဲအများကြီးပေါ့နော်ရှိနေတယ်လာပြီးတော့မှဝိုင်းကူလုပ်ပေးဖို့အတွက်ပေါ့နော်သူနည်းနည်းပေါ့နော်စူပေးပါဆိုပြီးတော့မှတော့ပြောရဲဆိုတာတွေ့ရတယ်လေ 그때 예수님 뭐라고 ဒါပေမဲ့အဲ့ 말씀하셨습니까? အချိန်မှာတခင်ရှော့ဘယ်လိုပြန်ပြောလဲ 마르다야. မာတာ 자 마리아는 정말 좋은 편을 택했다. so မာရီယာဆိုလို့ရှိရင်ကောင်းတဲ့ဘက်ကိုရွေးချယ်တာဖြစ်တယ်ဆိုပြီးတော့မှပြောလိုက်တယ်လေ 자 그 말 뜻이 무슨 뜻일까요? ဒါဆိုရင်အဲ့စကားရဲ့အတိတ်ပဲဘာလို့ဆိုလိုတာလဲ 그러면 봉사는 하지 말고 저 말씀만 열심히 배우면 되는 말씀을 열심히 배워야 된다고 말씀하실 건가요? so အဲ့လိုမျိုးပြောလိုက်လို့လေစက်ကတ်တာတော့လုံးစရာမလိုဘူးနှုတ်ဘက်တော်ပဲကြိုးစားစားနားထောင်အောင်ပဲအဲ့လိုမျိုးစားဆိုလိုတာလား 자 마르다도 사실은 좋은 편입니다. 그것도 so ပြင်ကြည့်မယ်ဆိုရင်မာတာရဲ့နေရာကြည့်လည်းပဲမာတာလည်းကောင်းတဲ့ဘက်ကိုရွေးချယ်ထားတာပါပဲ 그죠? ဟုတ်တယ်မလား 자 봉사가 얼마나 필요합니까? so စက်ကတ်တဲ့မှုဆိုတာလည်းမဖြစ်မနေလိုအပ်တာပဲလေ 요 교회 안에서요 정말 얼마나 많은 봉사의 손길이 필요합니까? ဒါလည်းဆိုတင်းတော်ရဲမှာပေါ့နော်ခါတဲ့ဒီလှုပ်ဆောင်မှုတွေလုပ်နေတဲ့အခါမှာအဲ့စက်ကတ်တဲ့အပိုင်းကလည်းမပတ်မှုပေးလို့ရှင်မရပါဘူး 근데 마르다는요 처음에는 좋은 마음으로 시작했지만은 중간에 요 마음이 불편해지고 불만이 올라왔잖아요. ဆိုတော့မာတာဘာဖြစ်သွားလဲဆိုတော့ပထမတော့အဲ့ဒီမှုကိုလုပ်တဲ့အခါမှာကောင်းတဲ့စိတ်သဘောနဲ့အစာပြုခဲ့တယ်ဒါပေမဲ့လည်းလုပ်ရင်နဲ့မှာခုနကလည်းပြစ်တင်မိတန်းတဲ့အရာမျိုးတွေပေါ့နော်ဖြစ်လာတာဖြစ်ပါတယ် 이제 그것이 문제인 겁니다. ဆိုတော့အဲ့ဒါပြစ်ဒဏ်လား 봉사를 하는 것 자체가 문제가 된 게 아닙니다. ဆိုတော့စက်ကတ်တာဘာမှအမှားမရှိဘူး 그것도 좋은 편입니다. အဲ့လည်းကောင်းတဲ့ဘက်အဲ့ဒီကကောင်းတဲ့ဘက်ရွေးချယ်တာပဲ 근데 왜 소리가 날까요? ဆိုတော့ဒါပေမဲ့အတန်ထွက်လာတယ်လေဘာကြောင့်အတန်ထွက်လာလဲ 저 이렇게 이제 요 수레를 끌어보면은요 짐이 가득 실리면 소리가 잘 안 나요. ဆိုတော့ဥပမာဖြစ်ခါရပေါ့နော်ဒီတွန်းလဲတွေကိုတွန်းတဲ့အခါမှာပစ္စည်းတွေအပြည့်ပေါ့နော်ထည့်ထားလို့ရှိရင်အတန်မမီဘူး
근데 짐이 하나도 실리지 않은 수레를 끌어보신 적 있습니까? So, 다음에 피시리오 마틴 하베네 디자인 돈레 돈불라. 막 소리가 납니다. 에마 아바피빌레. 아따 트랩빌레 해도만. 탕탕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 탕. 단소모나 트라미 피니리메. 근데 짐이 가득 실리면요. So, 다음에 피시 앱지보나 틴하레 솔루션. 소리가 안 나. 아따 트랩부. 그죠? 하더나? 그래서 먼저는요. 우리가 이제 저 소리가 왜 나느냐? 요 내가 왜 불평이 올라오지? 자, 이성 아따 바짝 트다래. 나 바짝 삐티 미데네 스카리보나 트라라레 소리야. 내가 왜 자꾸 봉사하지 않는 자매들을 판단하지? So, 나 바짝 세크레터리 무오 말록데 니마리 바짝 삐티 미라래. 왜 그렇습니까? 바짝 로 피다래. 아, 내가 지금 짐이 가볍구나. 내가 지금 비었구나. So, 아소신과 리알라마 발레 솔루션ကိုထမ်းထားတဲ့ဝန်မလို့ဝန်ပွားအရန်ပေါ့နေတဲ့အတွက်ကြောင့်မလို့အထက်မှာလွတ်နေတဲ့အတွက်ကြောင့်မလို့ဖြစ်ပါတယ်။ 그렇게 생각하면 틀림이 So, 없습니다. 리미자စဉ်းစားလိုက်အမှားမရှိတော့ဘူး 그죠? ဟုတ်တယ်နော် 그러니까 우리가요 매일매일 성경 4장을 읽고 또 한 장은 우리가 깊게 묵상을 하는 훈련을 하고 ။ So, အတွက်ကြောင့်မို့ကျွန်တော်ကနေ့တိုင်းစမ်းစာလေးကဖတ်တဲ့အရာအဲ့ဖတ်ထားတဲ့အထက်မှာတခန်းကိုကြတော့ပြန်ပြီးတော့အသေးချဆင်ကျင်တဲ့အရာအဲ့ဒါကိုအသေးချပေါ့နော်ကိုကိုအကျင့်ပအောင်လုပ်ရမှာဖြစ်တယ် 하루에 5번만 기도하면 되겠습니까? 매 그래요? 순간순간마다 수시로 우리가 하나님 앞에 기도해야 되고 ပြလည်းပဲတရက်ကို9ချိန်ပဲဆူတောင်းမယ်ဆိုရင်ရောဖြစ်မလား So, ကိုကမချမလက်လေတောက်လျှောက်ပေါ့နော်ဆူတောင်းနေရမှာလည်းပဲဖြစ်ပါတယ် 그리고 깨끗하게 살고 ပြီးတော့တက်ရှင်တဲ့တက်တာနဲ့တက်ရှင် 모든 교제에 참석을 하고 ပြီးတော့မိတ္တရာတိုင်းမှာပါဝင်နိုင်မှုလိုတယ် 헌금 생활에 참여하고 ပြီးတော့လူငွေနဲ့တက်ရှင်တဲ့တက်တာလည်းဖြစ်ဖို့ 이뤄진 လိုတယ် 영혼을 주님의 마음으로 한 사람이라도 전도하려고 하고 ဆိုပြီးတော့ပြုတ်ဆုံးတဲ့ဝိညာဉ်တွေကိုလည်းပဲဖခင်ရဲ့စိတ်သဘောနဲ့ကိုယ်တယောက်ပဲဖြစ်ဖြစ်အေးဝင်လုံနိုင်မှုလုပ်ရမှာဖြစ်ပါတယ် 그러면요 요 봉사를 할 때 요 불평 불만이 절대 안 ဆို 올라옵니다. အဲ့လိုမျိုးလှုပ်ဆောင်နေရမလားပုံမှန်လှုပ်ဆောင်နေတဲ့သူတယောက်ဖြစ်တယ်ဆိုရင်တကယ်လက်တွေ့စက္ကန့်ချင်းမှုကိုလုပ်တဲ့ခါမှာလည်းပဲအပြစ်တင်မိတန်းနဲ့အတံမထွက်တော့ဘူး 판단하지 않습니다. ဆိုသူတစ်ပါးဝေဖန်တာမျိုးလည်းမလုပ်တော့ဘူး 소리 안 난다 이 ပြောချင် 말입니다. တာအတံမထွက်တော့ဘူးပေါ့နော် 봉사를 하는데도 조용히 하게 된다. 이 အဲ့ 말이에요. ဆိုစက္ကန့်တဲ့အရာကိုလုပ်ရင်လည်းပဲငြိမ်ဝှစွာနဲ့ပဲလုပ်သွားလိမ့်မယ် 그러니까 앞으로요 저 소리가 난다 그러면 저 사람이 짐이 가벼워졌구나 이렇게 생각하면 되는 ဆို 겁니다. အဲ့အတွက်ကြောင့်မလို့ရှေ့ရှောက်မှာအတန်ထွက်ပြီးဆိုရင်ဒီလိုမျိုးစဉ်းစားလို့ရပြီသူ့ဝန်တဝန်ဘွားပေါ့နေတယ်ဆိုပြီးတော့မှ 맞죠? မှန်တယ်မလား 자, 그러니까 그런 분들은 잘 배려해서 가서 말씀을 들으시라고 이렇게 해드려야 ဆို 됩니다. အဲ့လိုမျိုးသားသူဆိုရင်ကွာခြေနေကြည့်ပြီးတော့မှဦးစားပေးရမယ်နော်နှုတ်ကွက်တော်သားနားထောင်ပါဆိုပြီးနေရာပေးရမှာဖြစ်ပါတယ် 내가 그 자매의 짐을 내가 더 지고 ဆိုပြီးတော့မှကိုကကြတော့အင်ညီမရဲ့ဝန်ပို့ထမ်းပေးမယ်ဆိုတဲ့စိတ်နဲ့ကွာလှုပ်ရမှာဖြစ်တယ် 그래서 말씀 가서 들으시라고. ဆိုနှုတ်ကွက်တော်သားနားထောင်ပါဆိုပြီးတော့မှ 그렇죠? ဟုတ်တယ်မလား 자, 그래서 우리가 이제 봉사할 때요, 이제 잘하려고 하는 마음은 좋은 마음입니다. ဆိုပြီးတော့ကျွန်တော်စက္ကန့်မှုတွေပေါ့နော်လှုပ်ဆောင်တဲ့အခါမှာအကောင်းဆုံးဖြစ်အောင်လုပ်မယ်ဆိုတဲ့စိတ်ကဒါကတော့ဖြစ်တဲ့အရာပဲလို့ဒီမှာရှိရမယ့်အရာဖြစ်တယ် 근데 잘하려고 하는 것 자체는 좋은 마음인데 너무 이제 완벽하게 이제 하려고 하면은요 마음이 피곤해지는 거예요. ဆိုတော့ဘယ်နှကွာအကောင်းဆုံးဖြစ်အောင်လုပ်မယ်ဆိုတဲ့စိတ်သဘောထားကတော့ကောင်းတဲ့အရာဖြစ်ပေမဲ့လည်းပဲဒါပေမဲ့ပြည့်စုံတဲ့အရာတစ်ခုကြီးဖြစ်အောင်လုပ်မယ်လို့လုပ်ရင်စိတ်ကပင်ပန်းလာလိမ့်မယ် 그러니까 믿음의 분량이라는 게 있거든요. ဆိုတော့ဘာကြောင့်လဲဆိုတော့ယုံကြည်ခြင်းပမာဏဆိုတာရှိတာကို 그만큼 하면 되는 겁니다. ဆိုတော့အဲ့ဒီအတိုင်းတာလောက်ပဲပေါ့နော်လှုပ်လို့ရှိရင်အကောင်းဆုံးဖြစ်ပါတယ် 하나님이 더 원하시지도 않고 또 덜하면 그것도 교만이고요. 더 넘어서게 하려고 하는 것도 교만이거든요. ဆိုတော့ပေါ့နော်ဖျားပေးထားတဲ့ယုံကြည်ခြင်းပမာဏကိုကျော်လွန်ပြီးတော့မှပေါ့နော်ပို့ပြီးလောက်တာလဲအဲ့ဒါလည်းပဲမာနတက်တာပဲပေါ့နော်ဖြစ်ပါတယ် 그러니까 각 사람에게 주신 믿음의 분량대로 우리가 봉사를 하면 됩니다. ဒါကြောင့်တယောက်စီတယောက်စီကိုဖျားပေးထားတဲ့ယုံကြည်ခြင်းပမာဏရှိတယ်အဲ့ဒီအတိုင်းလှုပ်ဆောင်သွားမယ်ဆိုလို့ရှိရင်ပေါ့နော်ဖြစ်ပါတယ် 우리가 믿음으로 사는 게 뭐냐 할 때 배웠습니다. ကျွန်တော်ယုံကြည်ခြင်းအဖြစ်အသက်ရှင်နေဆိုတဲ့အရာပါလေအဲ့ဒါလိလာတော့အဲ့အကြောင်းရပါခဲ့တယ်လေ 믿음으로 할 때는요 행복하게 할 수 있는 거예요. ဆိုတော့ယုံကြည်ခြင်းနဲ့လှုပ်ဆောင်နေအဲ့ဒီတော့ရှာဝမ်းမြောက်နေမှာပျော်နေမှာပဲ 기쁜 마음으로 할 수 있는 ဆို 겁니다. ဝမ်းမြောက်တဲ့စိတ်နဲ့လှုပ်နိုင်လေ 끝까지 할 수 အဆုံးထိလည်း 있습니다. လှုပ်နိုင်လေ 믿음으로 하는 게 뭐냐? အဲ့ဆိုယုံကြည်ခြင်းအဖြစ်လှုပ်ဆောင်နေဆိုတာပါလေ 이제 각 사람에게 주신 믿음의 분량대로 하는 게
믿음으로 하는 거예요. ဆိုတော့တယောက်စီကိုဖခင်ကပေးတဲ့ယုံကြည်ခြင်းပမာဏရှိတယ်အဲ့ဒီတိုင်းတာလောက်လှုပ်ဆောင်တဲ့အရာကယုံကြည်ခြင်းအဖြစ်လှုပ်ဆောင်တာဖြစ်ပါတယ် 그죠? ဟုတ်တယ်မလား 그러니까 분량에 넘어서려고 하면 피곤해지는 거예요. ဆိုတော့ဒါပေမဲ့လည်းပဲကိုယ်မှရှိနေတဲ့ယုံကြည်ခြင်းပမာဏပေါ့နော်အဲ့ပမာဏကိုကြော်လွန်ဖို့လှုပ်တာမျိုးဖြစ်ပြီးဆိုရင်ကိုယ်စိတ်ပင်ပန်းတော့မှာပဲ 로마서 12장 ယမစနစ် 요 3절 봅시다. ငယ်တော့ 같이 읽겠습니다. ကျူပါဖေဟာ တင်တို့ချင်းကိုချင်းဒီအတိုင်းထဲလို့မျိုးချင်းပဲဖျားခင်ဒီလူဒီတို့အာယုံကြည်ခြင်းကိုဝေပေးတော်မူ၏ကိုလည်းပတ်စွာခြင်းရမည်အကြောင်းအာဒီကိုခံရသောခြေဆုတော်ကိုအမိပြုတဲ့တင်တို့တွင်ရှင်များသောသူတို့ကိုမှာထား၏ 그래서 우리 각자가요 하나님이 주신 믿음의 분량만큼 믿음의 분수대로 우리가 이제 자신의 그 이제 그 믿음의 최선을 다하는 성실하게 최선을 다하는 것 그렇게 하고 이제 결과는 이제 주님께 맡기는 겁니다. ဆိုတော့ကြောင့်ဘောနော်ဒီမှာကြည့်မယ်ဆိုရင်လည်းပဲကျုံတို့အတီးတီးကိုဘောနော်ပေးထားယုံကြည်ခြင်းပမာဏရှိပြီးတော့မှဆိုတော့အဲ့ပမာဏအတိုင်းတက်နိုင်ဆုံးဇွဲရှိစွာသစ္စာရှိစွာနဲ့ကွာလှုပ်ဆောင်မှာဖြစ်တယ်လေဆိုတော့အဲ့ဒါကိုကြော်လွန်မယ်ဆိုရင်တော့အဲ့ဒါကကွာပမာဏတက်တာမျိုးပေါ့နော်ဖြစ်ပါတယ် 이거 그래서 이제 너무 완벽하게 주님이 그 이제 그 원하는 것은 뭐 완벽하게 이렇게 결과를 원하는 게 아니고 완벽한 결과를 주님이 원하는 게 아니고 ဆိုပြီးတော့ဘုရားလည်းပဲတစ်ခုခုဆိုလို့ရှိရင်ခါရဲပေါ့နော်ပြည့်ပြည့်စုံစွာနဲ့ပြီးသွားရဲဆိုရရက်လက်အဲ့ဒီအဖြူလိုချင်တာမျိုးလည်းမဟုတ်ဘူးလေ 이제 저 믿음의 분량대로 자기 위치에서 정말 서로 격려하면서 이제 화목하게 기쁜 마음으로 자원하는 마음으로 성실하게 이제 하는 것 자체 그 과정 자체를 주님은 크게 보시는 겁니다. တယောက်စီရဲ့ယုံကြည်မှုပမာဏအတိုင်းတယောက်နဲ့တယောက်လေးစားပြီးတော့မှပြည်လေစွာနဲ့စေတနာစိတ်နဲ့ပေါ့နော်လှုပ်ဆောင်ပြီးတော့မှအဲ့အမှုကိစ္စတစ်ခုပြီးစီးသွားတာမျိုးအဲ့ဒါကိုဖျားပေါ့နော်အလိုရှိရဖြစ်ပါတယ် 그러니까 결과는 좋았는데 그 결과를 이루어내려다 보니까 다 마음의 상처를 받고 다 피곤하고 힘들어졌다. ဆိုရက်လက်တော့ကောင်းတယ်ဆိုအဲ့ဒီရက်လက်ကောင်းတစ်ခုထွက်လာဖို့အတွက်ဆိုဂျားမှာကြော်ဖြစ်တဲ့တောက်လျှောက်မှာကျတော့တယောက်နဲ့တယောက်စိတ်ထန်ရတာမျိုးတွေစိတ်ပင်ပန်းခဲ့ရတာမျိုးတွေရှိခဲ့တယ် 그럼 누가 유익이에요? အဲ့ဆိုလို့ရှိရင်ဘာအကျိုးရှိရမှာလဲ 아무도 유익하지 않은 သူ 겁니다. တို့မှလည်းအကျိုးမဖြစ်ဘူးလေတော့ 주님도 원하시지 않는 그런 모습이고 ဆိုအဲ့လိုမျိုးဆိုလို့ရှိရင်ဖះလည်းပဲအလိုမရှိတဲ့ပုံစံမျိုးပေါ့နော်ဖြစ်သွားပါပြီ 그죠? ဟုတ်တယ်မလား 다 이제 실패인 겁니다. 다 실패. အဲ့ဆိုလို့ရှိရင်ပြင်ကြည့်တဲ့အခါမှာတစ်ဖက်ပြင်ကြည့်အရှုံးပဲဖြစ်သွားတယ်လားပြင် 근데 결과적으로는 이제 완성도가 그렇게 높지는 않고 이제 부족한 부분이 많이 있지만 ဆိုရက်လက်နေနဲ့ကြည့်ရင်တော့ပြည့်စုံမှုပေါ့နော်ဒီလောက်မရှိဘူးလေစုံလင်မှုတော့ပေါ့နော်ဒီလောက်မဖြစ်ပေမဲ့ 서로 즐겁고 기쁜 마음으로 자원하는 마음으로 서로가 다 행복해졌다. ဆိုတော့ဒါမဲ့လည်းပဲအဲ့ဖြစ်တဲ့တောက်လျှောက်မှာအပြန်လန်ဝမ်းမြောက်ပျော်ရွှင်စွာနဲ့ပေါ့နော်ဖြစ်တန်းလာတာမျိုးစားတွေဖြစ်နေတယ် 정말 주님을 더 사랑하는 마음을 가지게 되고 더 봉사에 참여하고자 하는 마음을 이제 가지게 됐다. ဆိုပို့ပြီးတော့မှဖះကိုချစ်တဲ့စိတ်ပို့ပြီးတော့မှဆက်ကချင်တဲ့စိတ်တွေပေါ့နော်ဖြစ်လာတယ် 그러면은 자 주님도 보실 때 그 모습이 아름답게 보시고 또 다 서로에게 유익하니까 그것이 봉사 잘한 겁니다. ဆိုတော့အဲ့ဆိုရင်ဖះကြည့်တဲ့ခါမှာအဲ့ဒီပုံစံကလည်းတင့်တယ်နေမှာပဲဖြစ်တယ်လေဆိုတော့ပြီးတော့အပြန်လန်အတွက်လည်းပဲအကျိုးဖြစ်စေတဲ့အရာမျိုးကြီးပေါ့နော်ဖြစ်သွားမှာဖြစ်ပါတယ် 맞습니까? မှန်ပါလား 그게 중요한 거예요. ဆိုတော့ပြန်ကြည့်တဲ့ခါမှာအဲ့လိုမျိုးအရေးကြီးရဖြစ်တယ်လေ 그렇죠? 그래, 그래서 맞아. 중요한 건 뭐냐면은 우리는 이제 한 팀이잖아요. 한 팀. ဆိုတော့အရေးကြီးရပါလဲဆိုကျွန်တော်တို့ကတစ်ဖက်တည်းသားဖြစ်တယ် 그러니까 나는 요 한 팀에 속한 사람이지. ဆိုတော့ကိုဆိုရာကအဲ့တစ်ဖက်ထဲမှာပါဝင်နေတဲ့သူပဲဖြစ်ပါတယ် 내가 드러나면 안 되는 겁니다. ဆိုတော့အဲ့ဒီထဲမှာကိုကထင်ရှားတာမျိုးပေါ့နော်အဲ့လိုမျိုးဆိုဖြစ်မယ် 그래서 အဲ့လိုမျိုးဖြစ်မယ်ဆိုမဖြစ်ဘူးလေ 녹아 들어가야 되는 거예요. 녹아 ဆို 들어. တော့အဲ့ကမှာကွာစိတ်ဝင်ပေးရမှာပေါ့နော်ဖြစ်ပါတယ် 뭔 말인지 알겠습니까? ဘာတိပဲလဲနားလည်းမသိဘူး 같이 녹아 들어가야 된다 이 말이에요. ဆိုတော့အတူပေါ့နော်အတူအပျော်ခံတာမျိုးစားလေစိတ်ဝင်တာမျိုးစားပေါ့နော်ဖြစ်ဖို့လိုအပ်ပါတယ် 그
그래야 맛이 나는 겁니다. အဲ့ဒါမှအရသာထွက်လာမှာပေါ့တယ်မလား 녹지 않는 소금은 쓸데없어요. ဆိုတော့အရင်မပျော်ပေးတဲ့စားဆိုရင်လည်းပဲဘာမှအဓိပ္ပာယ်မရှိဘူးလေဟုတ်တယ်မလား 그래서 서로가 정말 기쁜 마음으로 행복하게 정말 더 주님을 사랑하는 마음을 가지게 되고 ဆိုတော့ကြောင့်မလို့အပြန်အလှန်တကယ်ပဲဝမ်းမြောက်ပျော်ရွှင်စွာနဲ့ပေါ့နော်လှုပ်ဆောင်ပြီးတော့မှအပြန်အလှန်တန်ဖိုးထားတဲ့အရာတွေဖြစ်လာဖို့လိုတယ် 그리고 더 봉사에 적극적으로 참여하는 마음이 생기고 ဆိုတော့ပြီးလို့ရှိရင်ပို့ပြီးတော့မှစက်ကက်ချင်တဲ့စိတ်တွေပေါ့နော်ဖြစ်ပေါ်လာဖို့လိုတယ် 교회를 위해서 좀 더 수고하고 희생하는 마음을 갖게 되는 것 ဆိုတော့ပြီးတော့အသင်းတော်အတွက်လည်းပဲပို့ပြီးတော့မှပေးဆက်ပြီးတော့မှပေါ့နော်ခါတဲ့ဒီစက်ကက်ချင်တဲ့စိတ်တွေဖြစ်လာဖို့လိုတယ် 그런 결과는 그렇게 완성도가 높지 않고 부족한 부분이 많이 있지만 그렇게 모양을 가져가는 것이 이제 그렇게 모양을 가져갈 때 그때 그것이 이제 봉사 잘한 거고 그게 가장 아름다운 모습으로 주님은 이제 기뻐하실 겁니다. ဆိုတော့ရလန့်နေနေကတော့ဒီလောက်ကြီးပြည့်ပြည့်စုံတာမျိုးတော့မဟုတ်ဘူးပေါ့နော်ဒါပေမဲ့လည်းပဲဖြစ်တန်းလာတဲ့တောက်လျှောက်မှာကြော်လာလာတဲ့အရာတွေကိုကြည့်တဲ့အခါမှာခုနကလိုမျိုးဖြစ်တယ်ဆိုလို့ရှိရင်ဖခင်ရဲ့အမြင်နဲ့ကြည့်တဲ့အခါမှာအယံမဲ့တင့်တယ်ပြီးတော့မှအယံအောင်ပေါ့နော်ပြန်လန်အတွက်အကျိုးဖြစ်စေရမျိုးလည်းဖြစ်ပါတယ် 그러기 위해서는 서로가 다 녹아 들어가야 된다 이 말입니다. ဆိုတော့ဒါပေမဲ့အဲ့လိုမျိုးဖြစ်ဖို့ကအပြန်လန်ပြောချင်တာအယုတ်စီတိုင်းကအပျော်ခံပေးဖို့လိုရတယ် 그래서 이제 봉사를 하다 보면 서로 이렇게 의견 차이가 생길 수 있어요. ဆိုပြီးတော့စက်ကက်တဲ့မှုကိုလှုပ်ဆောင်တဲ့အခါမှာတယောက်နဲ့တယောက်ပေါ့နော်ခင်ယူမှုချင်းကွဲပြားတဲ့အတွက်ကြောင့်မလို့အဲ့လိုမျိုးနည်းနည်းကွဲပြားမှုတွေရှိနိုင်တယ်လေ 그거는 당연한 겁니다. ဆိုတော့အဲ့ဒါတော့ဖြစ်မှာပဲအဲ့ဒါတော့ 근데 이제 의견 차이 생기는 거에만 집중하면 안 되고 ဆိုတော့အဲ့လိုမျိုးခင်ယူမှုချင်းနည်းငယ်စီကွဲပြားတဲ့အရာအဲ့ဒါယူပဲအာယုံဆိုင်မယ်ဆိုမဖြစ်ဘူး 그 의견 차이가 왜 생기냐면 ဆိုတော့အဲ့လိုမျိုးခင်ယူမှုကွဲပြားမှုလေးတွေဘာကြောင့်ဖြစ်ရတာလဲ 서로 주님의 일을 잘하려고 하는 마음에 그런 의견이 이제 서로 차이가 생길 수 있는 겁니다. ဆိုတော့အရောက်စီတိုင်းကတော့ဒီဖျားရဲ့အမှုအကောင်းဆုံးဖြစ်လာအောင်လုပ်ချင်တာပဲလေဆိုတော့အဲ့ခါမှာတယောက်နဲ့ဒါမဲ့လက်ခံမှုချင်းမတူတဲ့အတွက်ကြောင့်အဲ့လိုမျိုးနည်းနည်းကွာဟမှုလေးတွေတော့ပေါ့နော်ရှိနိုင်တာမျိုးဖြစ်ပါတယ် 그죠? ဟုတ်တယ်မလား 그게 중요한 거예요. ဆိုတော့အဲ့လိုမျိုးစားပေါ့နော်ကွာအဓိကထားပြီးတက်မှာလေ 그러니까 서로가 다 주님을 위해서 ဆိုတော့အရောက်စီတိုင်းကတော့ဒါဖျားအတွက်ကြီးပဲ 지금 이제 마음을 내서 주님을 위해서 서로 잘하려고 하다 보니까 의견이 서로 차이가 나는 거예요. ဆိုတော့ဘုရားစိတ်လုံးသားကိုရင်းပြီးတော့မှကုံလွှတ်ဖျားအတွက်ပဲလေလှုပ်ဆောင်ဖို့ဆိုပြီးမှတယောက်နဲ့တယောက်ကြံနေပေးတယ်ဘောနော်အဲ့လိုမျိုးစားကိုယ့်ရဲ့ခံမှုတွေကိုဖော်ပြတယ်ဒါပေမဲ့လည်းပဲခုနကလိုကွဲပြားတဲ့အရာမျိုးရှိတတ်ပါတယ် 그러면 이제 무엇이 하나님의 영광을 위한 일이고 교회를 위한 일이고 주님과 복음을 위한 일이고 교회를 위한 일이고 형제자매를 위한 일인지를 이제 그 의견 차이를 모아가지고 이제 요 하나님의 영광을 위해서 그리고 주님과 복음을 위해서 교회를 위해서 형제자매를 위해서 이제 어떤 것을 선택하는 것이 올바른 것인지를 이제 찾아가면 되는 겁니다. ဆိုတော့အဲ့လိုမျိုးပြောမှဆိုစိတ်ပေါ်တာချင်းမတိုက်ဆိုင်တဲ့အပိုင်းလေးပေါ့နော်အဲ့အမျိုးလေးရှိနိုင်တယ်လေဆိုတော့ဒါပေမဲ့အဲ့လိုမျိုးတွေရှိလာတဲ့အရာအပေါ်မှာဘေးရာဖျားအတွက်ပေါ့နော်ခါရဖြစ်တဲ့အရာလဲပြီးတော့အသင်းတော်အတွက်ပြီးတော့ဧဝံဂေလိတရားအတွက်ညီကိုမောင်နှမတွေအတွက်ဖြစ်တဲ့အရာလဲဆိုတဲ့အရာအဲ့လိုမျိုးသဘောထားမတိုက်ညီတဲ့အပိုင်းလေးတွေကိုချပြီးတော့မှအဲ့ထင်မှာဘေးအရာကိုရွေးချယ်တင်တယ်လေဆိုတဲ့အရာကိုပြန်ပြီးတော့မှပေါ့နော်ဆုံးဖြတ်မှာမျိုးဖြစ်ပါတယ် 의견 차이가 나더라도 많은 분들이 요 주님의 일에 모사가 되어서 얘기를 해주는 것 자체는요 너무 행복한 일인 거예요 ဆို 사실. တော့မျိုးစိတ်ပေါ်တာချင်းမတိုက်ဆိုင်တဲ့အရာမျိုးတွေတော့ရှိရဲဒါပေမဲ့လည်းပဲမြောက်များစွာသောသူတွေကဒီဖျားရဲ့အမှုအတွက်ဝိုင်းပြီးတော့မှအကြံဉာဏ်ပေးတယ်အဲ့ဒီအရာအရင်တင့်တယ်တဲ့ပုံစံဖြစ်တယ် 근데 아무 말도 안 해요. အဲ့လိုမျိုးပဲနဲ့တလုံးမှမပြော 이러고 있으면요 진짜 답답합니다. အဲ့လိုမျိုးစိအဲ့ညမှာနေကြည့်ဘယ်တော့မွန်းချက်စရာကောင်း 그죠? ဟုတ်တယ်မလား 진짜 어떻게 해야 될지도 모르겠고 အဲ့ဆိုဦးဆောင်တဲ့သူလည်းဘာလို့လုပ်ရမလဲမသိတော့ 힘든 거예요. ပြင်ပန်းတယ် 근데 막 이 얘기가 나오고 저 얘기가 나오고 막 나옵니다. ဆိုတော့လုံးဝနဲ့ဟိုဘက်ကတစ်ခုဒီဘက်ကတစ်ခုပြောကြတယ်ပေါ့နော် 그러면요 그 마음들이 지금 얼마나 주님을 위해서 열심히 있는 거예요. ဆိုတော့အဲ့ဒါကိုကြည့်ချင်အဖြစ်စိတ်လုံးသားဖျားအတွက်ဘလောက်တော့မှအားထုတ်ချင်တယ်လဲဆိုတာကိုဖော်ပြတာဖြစ်ပါတယ် 어떻게든 자기 믿음의 분량만큼 참여하고 싶은 마음이잖아요. ဆိုတော့ဘလို့ပုံစံမျိုးနဲ့ပဲဖြစ်ဖြစ်လေးမိမိရဲ့ယုံကြည်ခြင်းပမာဏအတိုင်းပါဝင်မှုလုပ်တာမျိုးလည်းဖြစ်တယ် 그건 다 감사해야 될 일인 겁니다. အဲ့ဆိုအဲ့လိုမျိုးစားမြင်ကွင်းလေးကိုကြည့်ပြီးတော့မှအာကျေးဇူးတင်စရာပါလားဆိုပြီးတော့မြင်ရမှာ 이런 자매님들하고 내가 같이 봉사한다는 이렇게
좋은 분들하고 이제 같이 봉사한다라는 것은 너무 행복하다. 저 내가 이 그래요? 속에 있다는 게 행복하다. လူမျိုးစားညီမတွေပေါ့နော်လူမျိုးစားညီကိုတွေပြီးတော့ဒီထဲမှာငါရှိနေရတဲ့အရာတကယ်ပဲဝမ်းမြောက်စရာကောင်းတာပါလားဆိုပြီးတော့ 그게 맞죠, 그죠? ဆိုအဲ့ဒါမှန်တာလေဟုတ် 근데 တယ်မလား 전부 한마디도 안 해요. ဆိုတော့မဲတူတော့နေတဲ့တခုမှမပြော 막 이러면요, 진짜 이거는 뭐 방법이 없어, 방법이. ဆိုတော့အဲ့လိုမျိုးဆိုဘာနည်းလည်းမရှိတော့ဘူး 그래서 정말 그 마음들을 서로가 이제 다 아니까 그러면 우리가 주님을 위해서, 주님과 복음을 위해서, 교회를 위해서, 형제자매를 위해서, 하나님의 영광을 위해서 우리가 요 이제 의견을 한번 잘 모아 봅시다. 그러면서 기도하면서 한번 찾아가 우리가 요 의견을 한번 잘 모아 봅시다 하면서 다시 그것을 잘 조율해 가고 교제해 가는 것이 정말 성숙한 이제 모습이다 이 말입니다. ဆိုတော့အဲ့ကမှခုနကလိုပေါ့နော်စိတ်လုံးသားတွေကိုလည်းပဲအပြန်လန်သိကြမှာပဲလေအဲ့ကမှဘယ်အရာအတွက်ဘယ်အရာကဒီအဝံဂေလိတရားအတွက်ဖျားအတွက်သင်းတော်အတွက်ပေါ့နော်အကောင်းဆုံးဖြစ်မလဲဆိုတော့အဲ့လိုမျိုးမတိုက်ဆိုင်တဲ့အရာလေးတွေကိုပြန်စုပြီးတော့မှအသေးချာပြန်ဆင်ခြင်ပြီးတော့မိတ္တာရဖွဲ့ပြီးတော့အသင်းတော်ဆုံးသောအရာကိုရွေးချယ်တဲ့အရာဆိုတော့အဲ့လိုမျိုးအရာကရင့်ကျက်တယ်ပေါ့နော်ပုံစံဖော်ပြတာဖြစ်ပါတယ် 그리고 이제 봉사를 우리가 저 엄마들은 잘 아실 거예요. 집안일을 해보시지만은 집안일은 표도 안 나잖아요, 그죠? ဆိုတော့နော်ခုစကတက်မှုလှုပ်ဆောင်တဲ့အခါမှာအထူးသဖြင့်မိခင်တွေဆိုပိုသိမှာပဲလေဆိုတော့အိမ်မှုကိစ္စနဲ့နိုင်ရှင်လို့လည်းရတယ်အိမ်မှုကိစ္စလုပ်တဲ့အခါမှာလည်းပဲဘာမှထင်ရှားတာမဟုတ်လို့တယ်မလား 그죠? ဟုတ်တယ်နော် 열심히 해도 별로 표가 안 나요. ဆိုတော့ကိုကခါရဲစူးစားပြီးလုပ်တယ်ဘာမှထူးခြားသွားတာလည်းမတွေ့ရဘူး 근데 뭐 좀 게을렀다 그러면은 이제 식구들이 다 불편하죠, 그죠? ဆိုတော့ဒါပေမဲ့ကိုပြင်းပြီးဆိုရင်တော့အဲ့မှာဘောနော်ခါရဲဖြစ်လာပြီလေဟုတ်တယ်မလားမိသားစုတွေကစား 그죠? ဟုတ်တယ်နော် 그 똑같아. ဆိုတော့အဲ့ဒါနဲ့လည်းသွားတူတယ် 이제 교회에서 봉사는 이제 별로 표가 안 납니다. ဆိုတော့တင်းတို့တွေမှာစကတဲ့ခါမှာလည်းပဲတေချာလုံနေလို့ရှိရင်လောက်ကြီးမထင်ရှားဘူးဘာတွေဖြစ်နေလဲဆိုတော့များသိမ 그리고 သိရဘူးပေါ့နော် 효과가 바로바로 나타나지 않아요. ဆိုပြီးတော့အဲ့ဒီရဲ့ထီရောက်မှုကလည်းပဲချစ်ချစ်ချင်းပေါ်လာတာမျိုးလည်းမဟုတ်ဘူး 근데 안 하면은 다 불편합니다, 이제. ဒါပေမဲ့မလုပ်ပဲနဲ့နေကြီးအိမ်မှာအကုန်လုံးကတိကောက်တွေဖြစ်ကုန်ရော 그래서 그러니까 그래서 이게 이 봉사를 하면서 믿음이 성장해 갈 수 있는 거예요. ဆိုတဲ့အတွက်ကြောင့်မလို့ဒီစက်ကတဲ့အမှုကိုပေါ့နော်လှုပ်ဆောင်ခြင်းအဖြစ်လည်းပဲကိုယ့်ရဲ့ယုံကြည်ခြင်းအတဖြည်းဖြည်းချင်းကျက်လာတာမျိုးဖြစ်ပါတယ် 왜냐면 이제 여기서 책임감을 배우게 되고 성실함을 배우게 됩니다. ဆိုတော့ဘာကြောင့်လဲဆိုတော့အဲ့ဒီမှာခိုင်တာဝန်တီးစိတ်ပေါ့နော်ပြီးလို့ရှိရင်ကိုယ့်ဘက်ကဆွဲရှိမှုအဲ့ဒါတွေလေ့လာသွားလို့ရတာ哦 그래서 자기가 맡은 봉사의 직분을 이제 하면서 이제 요 신앙이 이제 성장해 가는 거예요. ဆိုတဲ့အတွက်ကြောင့်မိမိဘောတော့ဒီတာဝန်ယူရမယ့်အပိုင်းကိုလှုပ်ဆောင်ရင်းနဲ့ကိုယ့်ရဲ့အသက်တာပါပေါ့နော်ရင့်ကျက်လာမှာမျိုးဖြစ်ပါတယ် 그죠? ဟုတ်တယ်နော် 요 엄마들이 밥하고 빨래하고 청소하고 이게 표도 안 나는데 계속 그 일을 하잖아요. ဆိုတော့ဘောနော်ခုမိခင်နေအနေနဲ့ဆိုရင်တမီချရမယ်ပြန်ဆရမယ်ဝတ်တွေလျှော်ရမယ်ဘာမှလောက်ကြီးပေါ့နော်ဟိုပေါ်လွင်တဲ့အရာမျိုးတွေမဟုတ်ဘူးလေ 그죠? ဟုတ်တယ်မလား 근데 그러면서 있잖아요. 이제 요 엄마들의 마음이요. 진짜 엄마 이제 그렇게 하면서 진짜 엄마가 되는 거야. 엄마가 되는 거야. 진짜 엄마가. ဆိုတော့မဲ့အဲ့လိုမျိုးစားအရာကိုပုံမှန်လုပ်နေရတာကိုလုပ်နေရင်းနဲ့မှတကယ်မိခင်ဖြစ်လာတာဖြစ်တယ် 그거 이해되시죠? နားလဲတယ်မလားဆိုလိုတဲ့ဒီ 아빠들도 마찬가지입니다. ဆိုတော့ဖခင်တွေလည်းအဲ့တိုင်းပါပဲ 그래서 밖에 나가서 진짜 막 싫은 소리 들어가면서 눈칫밥 먹어가면서 고생 해가지고 돈을 벌어 오잖아요. ဆိုတော့ဖခင်တွေအနေနဲ့လည်းပဲအပြင်ထွက်အလုပ်လုပ်ရတယ်လေအဲ့ခါမှာဘောနော်တခါတည်းဟိုသူများပြောဆိုခံရတာတွေသူတို့ဘာရဲ့အရေးအကဲတွေဘောနော်ကြည်ရတာတွေဆိုတော့အဲ့လိုမျိုးနဲ့ခက်ခဲနဲ့ဒီငွေကိုဘောနော်ရအောင်ရှာပြီးတော့မှပြန်ပြီးတော့မှအိမ်စရိတ်ကိုထောက်ရတာဖြစ်တ 그 ယ် 일을 လေ 계속 하는 겁니다. ဆိုပြီးတော့အဲ့လောက်ကပုံမှန်တောက်လျှောက်လုပ်နေရတာလည်းဖြစ်တယ်လေ 그러면서 아빠가 돼가는 겁니다. ဆိုတော့အဲ့လိုမျိုးနဲ့ဖခင်ပြီးသားသွားတာဖြစ်တယ် 그래서 어른이 돼가는 거예요. အဲ့လိုမျိုးနဲ့လူကြီးဖြစ်သွားတာဖြစ်တယ် 왜냐면 거기서 책임감을 더 느끼게 되고 ဆိုတော့ဘာကြောင့်လဲဆိုတော့အဲ့လိုမျိုးလှုပ်ဆောင်နေရင်နဲ့မမိရဲ့တာဝန်တိစိတ်ဆိုတဲ့အရာတွေပိုခံစားလာရမယ် 그 일을 성실하게 하면서 이제 어른이 돼가는 거예요. 아빠가 되고 엄마가 되는 ပြီးတော့လည်း 겁니다. ပဲအဲ့ကိုလှုပ်ဆောင်မယ်လို့ကိုဇွဲရှိစွာလှုပ်ဆောင်ရင်းနဲ့လည်းပဲခုနပြောသလိုပေါ့နော်မိခင်ကောင်းပြီးသားလာမယ်ဖခင်ကောင်းပြီးသားလာမှာဖြစ်တယ် 그래서 요 봉사의 일을 하게 함으로 주님께서 요 봉사의 일을 통해서 요 신앙을 이제 온전하게 장성하게 이제 이제 훈련케 하시는 겁니다.
ဆိုတော့ကြောင့်မလို့စက္ကက်ချင်းမှုကိုပေါ့နော်ဖះလှုပ်စေတာဖြစ်ပြီးတော့မှဆိုတော့အဲ့လိုမျိုးစားလှုပ်ဆောင်စေခြင်းအဖြစ်ကိုယ့်ရဲ့တက်တာကိုနူးညံ့ပြီးတော့မှရင့်ကျက်တဲ့သူတစ်ယောက်ဖြစ်အောင်ပေါ့နော်ပြင်ဆင်ပေးတာမျိုးဖြစ်ပါတယ် 또 에베소 4장 အဖက်လေး 12, 13절 봅시다. ငယ်စနစ်73 같이 읽겠습니다. ဘာဖះ 그리고 말씀은 열심히 배우는데 봉사하기를 이제 거절하는 사람이 있어요. 잘 안 하는 사람이 있어요. ဆိုပြီးတော့တချို့ကလည်းပဲနှုတ်ဘက်တော်တော်ကြိုးစားစားနားထောင်တယ်စက္ကတဲ့မှုတွေကြတော့ညင်းပယ်နေပြီးတော့မှမလုပ်တဲ့သူတွေပေါ့နော်ရှိပါတယ် 이런저런 이유와 핑계를 대서 봉사를 자꾸 빠져나가는 사람이 ဆို 있습니다. လိုမျိုးဒီအကြောင်းပြဟိုအကြောင်းပြပြီးတော့မှစက္ကတဲ့အမှုတွေကိုပေါ့နော်အဲ့လိုမျိုးမလုပ်ဆောင်တာမျိုးတွေရှိပါတယ် 그러면 그 사람들은 어떻게 되는 거냐면 အဲ့ဆိုအဲ့လိုမျိုးစားသူတွေကလည်းဘယ်လိုမျိုးစားဖြစ်လဲဆိုရင် 머리만 점점 커집니다. 이렇게. ခေါင်းကတဖြည်းဖြည်းကြီးလာတာမျိုးဖြစ်ပါတယ် 머리만 크고 손과 발은 이렇게 작아요. ဆိုတော့ခေါင်းကကြီးပြီးတော့မှလက်တွေခြေထောက်တွေကြာတော့သိမ့်နေတာမျိုးလေ 어. 자 이제 요 불균형 그러니까 균형 잡히지 않은 그런 신앙이 된다 이 말입니다. ဆိုတော့သူရဲ့ဖွဲ့စည်းမှုကစင်တကြမဖြစ်တယ်ပေါ့နော်အသက်တာမျိုးစားဖြစ်ပါတယ် 정상이 아니다 이 말입니다. ဆိုပြည့်နေတာအဲ့ဒါပုံမှန်မဟုတ်ဘူးလေဟုတ်တယ်မလား 애들이요 받아 먹기만 합니다. ဆိုကလေးတွေလည်းအတိုင်းပဲတောက်လျှောက်စားပဲစားရထားလိုက် 그리고 이게 움직이질 않아요. ပြီးတော့မလှုပ်ရှားဘူး 그럼 어떻게 돼요? ဘယ်လိုပုံစံဖြစ်လာမလဲ 막 몸이 막 이렇게 되는 거예요. 이렇게 ဆိုတော့တဖြည်းဖြည်းနဲ့တခါတည်းဘောတော့ဝတ်တုတ်လာမှလေဟုတ်တယ်မလားဖောင်းလာလိမ့်မယ်လေ 이러고 다니. ပြီးလို့ရှိရင်အဲ့လိုမျိုးပဲလမ်းလျှောက်ရင် 그리고 온갖 병을 다 가지고 있는 거예요. ဆိုပြီးတော့အဲ့လိုမျိုးခန္ဓာဖြစ်ပြီးတော့မှရှိသမျှယောဂသူခန္ဓာထဲမှာအကုန်ရှိရယ် 애가요 조그마한 애인데 어른들이 걸리는 병이 걸려 버린다니까. ဆိုတော့ကလေးကအခုမှအယောက်ငယ်ရွယ်သေးတယ်နော်ဒါပေမဲ့သူ့ရဲ့ယောဂလူကြီးယောဂတွေ 걔는 일찍 죽어요. ပြီးတော့အဲ့ကလေးစောစီးသေးတယ် 그러니까 뭘 말하는 거냐면은 받아들인 만큼 이것을 소화시켜야 되는 겁니다. ဆိုတော့ဒါဘာလို့ဆိုလို့ကျွန်တော်လဲဆိုရင်ကိုကစားထားတဲ့ပုံမှန်မူတည်ပြီးတော့မှပြန်ပြီးတော့မှအစာကိုပေါ့နော်ခြေဖြတ်ရမှာဖြစ်တယ်လေ 그래야 그게 실제로 살이 되고 뼈가 되고 근육이 되고 튼튼하게 자란다 이 ဘယ် 말입니다. လိုမျိုးစားအစာကိုတေချာကြည်အောင်လုပ်မှပဲအဲ့ဒီအရာတွေကကိုယ့်အတွက်အသားတွေအယိုးတွေဖြစ်လာမယ်ပြီးတော့ကိုယ့်အတွက်အားအင်တွေဖြစ်လာမှာမျိုးစားပေါ့နော်ကိုယ့်ကိုခိုင်ခန့်စေမှာမျိုးဖြစ်တယ်လေ 저 쌀농사 쳐봐서 쌀농사 ဆိုတော့ပေါ့နော်ဆန်စပားဆိုင်ဘူးလားမသိဘူး 이제 쌀농사 지으려면요 요 밭에다가 물을 담아야 돼요. ဆိုတော့စပားမဆိုင်ခင်အရင်ဆုံးမြေကိုပေါ့နော်ပြုတ်ပြီးရေးရင်ထည့်ရတယ်မလား 그죠? ဟုတ်တယ်နော် 자, 요 물을 계속 받아들이기만 하고 ဆိုတော့ရေကိုပဲတောက်လျှောက်ပေါ့နော်အရင်အိတ်ထဲမှာဖြည့်ပြီးတော့မှ 만약에 내보내지를 않는다. ဆိုတော့ဒါပေမဲ့တစ်ဖက်ကပြန်ပြီးတော့မှထွက်တဲ့လမ်းကြောင်းမထားတာဘူး 딱 가둬놓기만 한다. ဆိုတော့အဲ့လိုမျိုးရေတွေကိုအလောင်းဘောနော်ပိတ်ထားသလိုမျိုးပဲလှုပ်ထားမယ် 그러면 그 물이 어떻게 되겠어요? အဲ့ဒါဆိုအဲ့ရေဘယ်လိုဖြစ်မလဲ 썩어버립니다. ပုတ်သွားလိမ့်မယ်လေ 그러니까 물이 들어오는 데가 한 군데 있으면은 물이 나가는 데를 한 군데 만들어줘야 되는 ဆို 거예요. တော့အဲ့လိုမျိုးရေကိုထဲတဲ့လမ်းကြောင်းရှိသလိုပြန်ထွက်အောင်လှုပ်ထားတဲ့ဟာလည်းရှိရမလား 그래야 요 논에 요 물이 깨끗하고 잘 자랄 수 있는 거예요. ဆိုတော့အဲ့ဒါမှပဲအဲ့လေထဲမှာပေါ့နော်ရှိရရေတွေကတန့်နေမှာဖြစ်ပြီးတော့မှဆိုတော့ဒီစပါးကလည်းပဲပေါ့နော်ခါထွားမှမျိုးစားလေးနောက်အထွက်ကောင်းမှမျိုးစားပေါ့နော်ဖြစ်ပါတယ် 그래야 정상적으로 하나님 말씀을 올바로 이제 깨닫고 실제 자기 것이 되면서 이제 신앙이 성장하고 바르게 자랄 수 있다. 바르게 신앙이 성장하고 자랄 수 있다 이 말입니다. ဆိုတော့ကြောင့်အခုလည်းအဲ့တိုင်းပဲလေဆိုတော့ကိုယ်အဲ့လိုမျိုးစားဘောနော်အဝင်ရှိသလိုပြန်ပြီးတော့မှလှုပ်ဆောင်တဲ့အရာရှိမှပဲဖျားရဲ့နှုတ်ဘက်တော်တွေကိုမှန်ကန်စွာနားလည်နိုင်မယ်ဆိုတော့ပြီးတော့လည်းပဲဆိုကိုဘောနော်ခါတဲ့အသေးချာဘောနော်မြင်တက်ပြီးတော့မှအသက်တာလည်းပဲရင့်ကျက်မှမျိုးစားဖြစ်တယ် 이
이해되셔요? နားလည်မလား 실제 말씀은 진짜 내 것이 언제 되냐면 ဆိုတော့ပြီးတော့တကယ်လက်တွေ့ပေါ့နော်နှုတ်ဘတ်တော်ဆိုတာကဆိုကိုပိုင်အရာတစ်ခုလို့လေဘယ်အချိန်မှာဖြစ်လာတာလဲဆိုရင် 내가 경험할 때 내 것이 되는 거예요. ဆိုတော့အဲ့ဒီတိုင်းတကယ်လက်တွေ့ရည်ဆိုင်ရတဲ့အချိန် 그때 깨달아지는 겁니다. ဆိုတော့အဲ့ချိန်မှာတကယ်နားလဲတာ 머리로 아는 건 내 게 아니라니까. ဆိုတော့ခေါင်းနဲ့ပဲသိထားတာလောက်ကကိုဟာမဟုတ်သေးဘူးကိုသိတာမဟုတ်သေးဘူးပေါ့နော် 그건 아무런 힘이 없어요. ဆိုတော့အဲ့ဒီအရာလောက်နဲ့ပဲဆိုဘာမှအားမရှိဘူး 문제가 딱 부딪히잖아요. ဆိုတော့အဲ့လိုမျိုးအချိန်တွေနဲ့ပြဿနာတစ်ခုခုတွေ့လာပြီမလား 싹 날아가 버립니다. အဲ့ဆိုအကုန်ပျောက်ထွက်ကုန်ဒီတဲ့ဟာတွေ 그리고 육신대로 해버린다니까. ဆိုပြီးတော့ဇာတိသဘောအကြပဲလှုပ်ချင်တာလှုပ်တာပဲ 그건 죽은 지식이라니까. အဲ့ဆိုဒီမှာသိထားတဲ့ဟာဘာဖြစ်သွားအသေးတွေဖြစ်နေတာပေါ့ 아무 소용없는 지식이에요. ဘာမှအဓိပ္ပာယ်မရှိတဲ့ဉာဏ်ပညာတစ်ခုလို့ဖြစ်သွားတော့လေ 그거는 자기만을 교만하게 만들고 ဆိုတော့အဲ့လိုမျိုးဆိုလို့ရှိရင်ကိုယ်မမာနာတက်စီတာပဲဖြစ်စေပါတ 그 ယ် 사람 자꾸 가르치려고 하는 겁니다. ဆိုပြီးတော့အဲ့လူကလည်းပဲဘယ်လိုမျိုးဖြစ်လာမလဲဆိုသူတစ်ပါးကိုပြန်သင်ဖို့လောက်ပဲလုပ်တာမျိုးဖြစ်လာတယ် 죽은 지식 가르치는 거예요. 죽은 지식. ပြီးတော့လည်းပဲအသေးတွေကိုပေါ့နော်သိထားတဲ့ပညာအသေးတွေကိုပဲပြန်သင်လို့ဖြစ်သွား 자기도 행치 못할 일들을 ဆိုတော့ကိုယ်တိုင်ကလည်းပဲမလုံဆောင်နိုင်ဘူး 가르치고 있어. အဲ့ဒါကိုပြန်သင်နေ 자기 삶에 자기도 행하지도 못하면서 ဆိုတော့ကိုယ့်ရဲ့တက်တာမှာကိုယ်တိုင်လည်းမလုံဆောင်ဘူး 가르치는 그 말씀이 힘이 있겠어요? ဆိုတော့အဲ့လိုမျိုးနဲ့သင်နေဆိုလို့ရှိရင်အဲ့သင်တဲ့အရာတွေအားရှိပါမလားတကိုးရှိပါမလား 죽은 지식이다 이 말입니다. အသေးပဲဖြစ်သွားပြီလေ 능력이 없어요. ဘိုးမပါတော့ 그래서 우리가 이게 이제 경험을 통해서 깨달아지는 말씀이 실제 살이 되고 뼈가 되는 겁니다. ဆိုတော့အဲ့အတွက်ကြောင့်မလို့ကျတို့ကအတွေ့အကြုံတွေပေါ့နော်ကိုကတကယ်လက်တွေ့ရင်ဆိုင်ခြင်းအဖြစ်ဘောနော်သဘောပေါက်သွားတဲ့အရာဆိုလို့ရှိရင်ဒါကိုပိုင်အရာပေါ့နော်ဖြစ်သွားမှာဖြစ်ပါတယ် 그 말씀은 안 빠져나가게 돼 있어요. ဆိုပြီးတော့အဲ့လိုမျိုးစားအဖြစ်သိထားတဲ့နှုတ်ဘတ်တော်ဆိုလည်းပဲပြန်မထွက်တော့ဘူး 내 것이 돼 있기 때문에 ကိုပိုင်လို့ဖြစ်နေတာကို 문제에 부딪히면 바로 말씀이 반응을 하게 돼 있어요. ဆိုတော့အဲ့လိုမျိုးနဲ့ပြဿနာတစ်ခုခုရင်ဆိုင်ရပြီးထားလိုက်အဲ့ဆိုရင်အဲ့နှုတ်ဘတ်တော်အဲ့မှာအသက်ဝင်ပြီးတော့မှအလုပ်လုပ်မှာဖြစ်တယ် 그래서 말씀의 인도함을 받는 삶을 살아가는 겁니다. ဆိုတော့အဲ့အတွက်ကြောင့်နှုတ်ဘတ်တော်လမ်းပြမှုကိုခံယူတဲ့အသက်တာနဲ့အဲ့လူအသက်ရှင်တာဖြစ်သွားအောင် 틀림없습니다. အမှမရှိပါဘူး 그래서 우리가 주님의 일을 하면서 이런 일을 저런 일 이제 부딪히기도 하고 경험을 하면서 이제 그런 가운데서 내가 말씀을 붙들고 살아보려고 했던 그런 과정들을 통해서 깨달아진 말씀들이 이제 내 것이 되면서 그것이 안 빠져나가는 가운데에서 다음에 그런 일들이 생겨도 말씀이 바로 내 삶으로 내 생활로 나타나서 말씀대로 살아가는 삶이 되는 거예요. 말씀의 인도함을 받는 삶이 되는 ဆို 거예요. တော့ကြောင့်ဘောနော်ကျွန်တော်တက်တာကိုရှောက်လန်းတဲ့ခါမှာအမျိုးမျိုးသောကိစ္စတွေနဲ့ရင်ဆိုင်ရမှာပဲဘောနော်ဖြစ်တယ်ဒါပေမဲ့အဲ့လိုမျိုးစားအချိန်မှာဆိုတော့ခုနကတော့လို့ကိုတကယ်လိုက်ရှောက်ထားတဲ့အရာဘောနော်ရှိမယ်ဆိုလို့ရှိရင်ဆိုတော့အဲ့ဒီအရာကကိုယ့်အတွက်ချုပ်ကင်စရာဘောနော်ဖြစ်လာပြီးတော့မှဆိုတော့ပြီးလို့ရှိရင်လည်းပဲကိုယ့်အတွက်အားတွေဘောနော်ဖြစ်စီမှာမျိုးဖြစ်ပါတယ် 봉사에 대해서 배워가지고 봉사에 대해서 우리가 가르치려고 봉사 배우는 거 아니잖아요 지금. ဆိုတော့ဘောနော်ပြီးတော့အခုဆိုလို့ရှိရင်လည်းပဲစက်ကက်ချင်းနဲ့ပတ်သက်တဲ့ဟာကိုကျွန်တော်လေ့လာတယ်လေဒါပေမဲ့အဲ့ဒါကိုပြန်သင်ဖို့လေ့လာတာမှမဟုတ်တာဟုတ်တယ်မလား 실제 봉사를 해야죠. ဆိုတော့တကယ်လက်တွေ့စက်ကက်ရတော့မှဖြစ်တယ် 그래야 이 말씀을 배운 것을 깨달을 수 있는 겁니다. ဆိုတော့အဲ့ဒါမှပဲဒီလေ့လာထားတဲ့အရာကိုကွာတကယ်လက်တွေ့ပို့ပြီးနားလည်လာမှာဖြစ်တယ် 그죠? ဟုတ်တယ်နော် 맞습니까? မှန်ပါလား 근데 봉사를 안 하. ဆိုတော့ဒါပေမဲ့မစက်ကပ်ဘူးထားလိုက် 이렇게 피하고 저렇게 피하고 빠져나갑니다. ဆိုတော့ဒီအကြောင်းကြောက်ဆိုပြီးရှောင်တယ်ဟိုအကြောင်းကြောက်ဆိုပြီးတော့မှရှောင်တယ်ကိုကကိုအသာလေးပဲရှောင်ထွက်ပြီးနေပါ 그 တယ် 사람은 말씀을 못 깨달아요. အဲ့လူကနှုတ်ကပတ်တော်လည်းတကယ်နားမလဲဘူး 하나님이 주시는 마음의 즐거움과 기쁨을 알 수가 없습니다. ဆိုပြီးတော့ဖခင်သခင်သားလေးပေးနိုင်တယ်ဒီစိတ်လုံးသားထဲမှာပေါ့နော်ခံစားရမယ့်ဝမ်းမြောက်ပျော်ရွှင်မှုတွေကိုလည်းအဲ့လူကအစစ်မခံစားရ 그리고 ဘူး 그 사람은 하나님의 집에서 어떻게 행해야 될지를 몰라요. ဆိုပြီးတော့အဲ့လူကဖခင်ရဲ့အိမ်တော်ထဲမှာလည်းပဲသူဘယ်လိုမျိုးကျင့်ကြံနေထိုင်ရမလဲဆိုတာတကယ်မသိဘူး 그리고 실제 그 사람은요 교제에 붙어 있는 삶이 될 수가 없는 겁니다. ဆိုပြီးတော့အဲ့လူကလည်းပဲတကယ်လက်တွေ့ပြောမယ်ဆိုလို့ရှိရင်မိသားရနဲ့တွေ့ကက်နေတဲ့သူတယောက်လို့ပြောလို့မရ 교제가 ဘူး 뭡니까? မိသားရဆိုတာဘာကိုပြောရလဲ 참여예요, 참여. ပါဝင်မှုဖြစ်တယ်လေ 교제는 참여입니다. ဆိုတော့မိသားရဆိုတာပါဝင်ခြင်းပဲဖြစ်ပါတယ် 시간을 내고 ဆိုမိမိရဲ့အချိန်ကိုပေးဖို့လိုတယ် 마음을 내서 စိတ်နှလုံးသားကိုပါပေးပြီးတော့မှ 물질에도 참여하고 ဆိုတော့ငွေကြေးပါဝင်ရမယ်ဆိုလဲပါဝင်ရမှာပဲ 함께 나와서 봉사하고 ဆိုတော့အတူကျင်ခဲ့ပြီးတော့မှစက်ကက်စရာအလုပ်ကိုလုပ်ရမယ်ဆိုလဲအတူလုပ်ရမှာဖြစ်တယ်လေ 수고하고 희생하고 ဆိုတော့အပင်မခံနစ်နာခံတာမျိုး 여기 참여하는 게 교제인 거예요. ဆိုတော့အဲ့လိုမျိုးစားကိုကပါဝင်တာကမိသားရဖြစ်တယ် 봉
복음의 신앙에 합력하는 게 교제인 겁니다. so 에웅글리티야 아무마 보너 바윈의 야 다음에 다야ဖြစ်ပါတယ် 그러니까 그런 것이 없으면요. ဒါပေမဲ့အဲ့ဒါမျိုးတွေကိုတက်တာမရှိဘူးဆိုရင် 실제로 그 사람은 교제에 붙어 있는 게 아니다 이 so 말이에요. အဲ့ဒါဆိုရင်တကယ်လက်တွေ့အဲ့လူကမိသားရမှာတွေ့ကတ်နေလို့ပြောလို့မရအောင် 너희는 내 안에 거하라. သင်တို့ဒီငါ၌တီးဖို့ဆိုပြီးပြောတာပါ 그러면 တယ် 내가 너희 안에 거하고 나도 너희 안에 거하리라. အဲ့ဆိုငါလည်းသင်တို့၌တီးမယ်ဆိုပြီးတော့မှပြန်ပြီးတော့မှပြောတာ 그러면 လေ 열매 맺는다고 돼 အဲ့ 있잖아요. ဆိုအသီးရတီးမယ်လို့ပြောထားတယ်လေ 그러니까 그 사람 하나도 열매를 맺지 못하게 되는 겁니다. ဒါဆိုရင်ခုနကလို့လုံနေတဲ့သူကကြတော့သူအဖြစ်ဘာအတီးမှတီးမှမဟုတ်တော့ 상급을 얻을 수도 없고요. ဆိုတော့အဲ့လူကအဆုံးမှာဆုလက်လက်ရှိမှမဟုတ်ဘူး 그리고 주님 왔을 때 부끄럽게 되는 겁니다. ဆိုပြီးတော့ဖျားတပံပြန်ကြွလာတဲ့ခါမှာလည်းပဲရှက်စရာကောင်းနေမှာဖြစ်တယ် 그죠? ဟုတ်တယ်မလား 내가 교제에 떨어져 있었구나. ဆိုတော့အဲ့ကြမှာကိုကသဘောပေါက်သွားပြီဟာငါမိသားရနဲ့ကွာနေတဲ့သူပါလားဆိုပြီးတော့ 나는 교제 나왔다고 생각했는데 ဆိုတော့ငါနဲ့ငါရမိသားရမှာပါနေရလို့ငါသဘောထားတာ 내가 그동안 교제에 떨어져 있었구나. ဒါပေမဲ့တကယ်တမ်းကျတော့ငါမိသားရနဲ့ကွာနေတဲ့သူဖြစ်ခဲ့တာပါလား 그래서 이렇게 변화가 없었구나. အဲ့အတွက်ကြောင့်ငါအသက်တာလည်းဘာမှမထူးလာတာပါလား 열매가 없었구나. အသီးလည်းမသီးတာပါလား 그냥 부끄럽게 돼버리는 겁니다. အဲ့လိုမျိုးကိုယ့်ကိုယ်ပြန်ပြီးရှက်သွားတာမျိုးစားပေါ့နော်ဖြစ်ပါတယ် 이해되세요? နားလည်တယ်မလား 그래서 이제 우리가 봉사에 우리가 적극적으로 참여할 때 그때 말씀을 깨닫고 또 하나님의 집에서 우리가 어떻게 행해야 될 바를 알게 되고 또 죄에서도 보호를 받습니다. ဆိုတော့ကြောင့်မလို့စက်ကတဲ့အမှုကိုကျွန်တော်အင်တာအားလိုက်လှုပ်ဆောင်မှုလိုရတဲ့အဲ့ဒါမှပဲနှုတ်ဘတ်တော်ပေါ့နော်ကိုကအသေးချာနားလည်ပြီးတော့မှဖခင်ရဲ့အိမ်တော်မှာကိုကဘယ်လိုမျိုးလှုပ်ဆောင်ရမလဲအဲ့ဒီအရာကိုပေါ့နော်အသေးချာသဘောပေါက်မှာဖြစ်ပါတယ် 베드로전서 4장 တစ်ပေလေး 또 1절 ငယ်တစ် 자, 같이 읽겠습니다. သူကဖခင် တို့တွေ့ကြသည်ကိုခဏတော်၌ငါတို့တွေ့ခံတော်မူသည်မှသောကြောင့်သင်တို့လည်းထို့သောသဘောကိုလည်းနဲ့ပြု၍လုံးဆွဲကြတော့အကြောင်းမူကားကိုခဏ၌ခံတော်သူသည်သူချက်ကြုံနေလူငယ်သည်ဖြစ်၍နောက်တစ်ဖန်သူတို့ဤကြမဲ့ခြင်းကျူကို 네, 여기 같은 마음으로 고난을 받을 때 깨끗하게 살 수 있다고 그랬습니다. ဆိုတော့ပေါ့နော်ဒီမှာကြည့်မယ်ဆိုလို့ရှိရင်သဘောတူညီပြီးတော့မှပေါ့နော်ဆိုတော့ဒီဒုက္ခခံမယ်ဆိုလို့ရှိရင်ဆိုတော့တက်ရှင်တဲ့အသက်တာဖြစ်လာမယ်ဆိုပြီးပြောတာဖြစ်ပါတယ် 그렇죠? ဟုတ်တယ်နော် 그래서 우리가 적극적으로 봉사에 참여하고 있을 때 우리가 더욱더 깨끗하게 죄와 멀어지고 깨끗하게 이제 온전하게 거룩하게 이제 우리가 더욱더 살아갈 수 있고 하나님의 선한 일을 행하게 좀 더 부족함이 없는 사람으로 변화되어 갈 겁니다. ဆိုတော့အဲ့အတွက်ကြောင့်မလို့ပေါ့နော်ဆိုတော့ကျွန်တော်တို့လည်းပဲရင်ဆိုင်ရတဲ့အရာတွေပေါ့နော်ရှိမှဖြစ်တယ်လေအဲ့လိုမျိုးစားရင်ဆိုင်ရတဲ့အရာတွေပုံမှန်အတူပေါ့နော်သဘောတူညီပြီးတော့မှလှုပ်ဆောင်သွားမယ်ဆိုလို့ရှိရင်ဆိုတော့ခါရဒီအပြစ်တွေနဲ့လည်းပဲကိုကကင်းစင်နေသူပေါ့နော်ဖြစ်လာမှာဖြစ်ပြီးတော့မှဆိုပြီးတော့ဖခင်ရဲ့အမှုကိုလှုပ်ဆောင်တဲ့အရာနေရာမှာလည်းပဲရှက်စရာကင်းနေပေါ့နော်တတ်တာမျိုးနဲ့လှုပ်ဆောင်နိုင်မှာမျိုးဖြစ်ပါတယ် 그리고 실제 이제 어머니회에서 이제 뭐 교회에서 맡겨진 일들을 위치를 지키고 규모를 이제 서로 잘 의논해서 규모 있게 이제 그 일들을 이제 잘 완수해 갈 때 그게 결국은 이제 어떤 결과로 나타나냐면은 이제 구원받는 역사로 나타나는 거예요. ဆိုတော့ဘောနော်အခုလည်းပဲမြို့သမီးတွေအနေနဲ့တင်းတော်ရဲမှာဘောနော်ဆိုတော့တကယ်ပဲဘောနော်ကိုရီးယားကိုလှုပ်ဆောင်မဲ့အရာကိုဘောနော်သူညာနဲ့သူစနစ်တကျဘောနော်တေချာလှုပ်ဆောင်သွားမယ်ဆိုလို့ရှင်ဆိုတော့ရက်လက်အနေနဲ့ဘောနော်ဘယ်လိုမျိုးစားထင်ရှားမလဲဆိုလို့ရှင်ဆိုတော့တကယ်ပဲဖခင်အလိုရှိတဲ့ပုံစံမျိုးနဲ့ဘောနော်ထင်ရှားမှမျိုးဖြစ်ပါတယ် 그래서 일단 교회가 평안해야 됩니다. ဆိုတော့အရင်ဆုံးရည်ကြည့်တာကအသင်းတော်ဟာဘောနော်တကယ်ပဲအဲ့လိုမျိုးတက်တာဖြစ်တာမျိုးဖြစ်ဖို့လိုပါတယ် 그래서 집안에도요 각자 자기 위치에서 자기 일에 성실하면서 책임감 있게 그리고 서로 겸손히 이제 서로 사랑하고 이렇게 이제 자기가 가족들을 위해서 먼저 희생하고 이렇게 살아갈 때 가정이 평안하잖아요. ဆိုတော့ဘောနော်ပြီးတော့ဥမာဖြစ်အိမ်အောင်မှာလည်းအိတ်တိုင်းပဲလေဆိုတော့ကိုယ့်ရဲ့အိမ်အောင်မှာဆိုတော့မိသားစုဝင်တွေကတယောက်စီပေါ့နော်ဆိုတော့ကိုနေရာနဲ့ကိုပေါ့နော်လောက်ရမယ့်အပိုင်းတွေလုံနေမယ်တယောက်နဲ့တယောက်ချစ်ပြီးတော့မှနှိတ်ချတဲ့သဘောနဲ့ဆိုပြီးတော့တယောက်ကလည်းတယောက်ကိုပေါ့နော်ပို့ပြီးတော့မှချစ်တဲ့စိတ်နဲ့အဲ့လိုမျိုးပြန်လည်ဖေးမပြီးလုပ်မယ်ဆိုလို့ရှိရင်အိမ်မှာ
လို့ဖြစ်နေမလဲတတော်တတဖြစ်ပြီးတော့မှငြိမ်းချမ်းနေရမျိုးစားပေါ့နော်ဖြစ်နေမှာလေ 그죠? ဟုတ်တယ်မလား 그러니까 어머니에서 교회 안에서 어머니 위치가 있고 그 어머니들이 맡겨진 교회 일들 각각의 그 봉사들을 규모 있게 이제 서로 합력해가지고 서로 사랑하면서 또 합력하면서 성실하게 그 일을 최선을 다해서 쭉 해줄 때 그것이 결국은 교회의 평안을 가져다 주고 그것이 또 힘이 돼가지고 복음이 힘있게 전해지면서 예, 구원받는 역사로 날마다 구원받는 역사로 예, 결과적으로 나타난다 이 말입니다. ဆိုတော့ကြာခုလည်းပဲမျိုးသမီးတွေမိခင်တွေပေါ့နော်နေနဲ့လည်းပဲအတင်းတော့မှဆိုတော့သူ့နေရာရှိတာပဲလေဆိုတော့အဲ့ခါမှာဆိုတော့အဲ့နေရာနေပြီးတော့မှကိုလှုပ်ဆောင်ရမယ်လို့ကိုတကယ်ပဲစင်တကြနဲ့ဆိုတော့ပေါင်းဖက်ပြီးတော့မှဇွဲရှိစွာတက်နိုင်ဆုံးအားထုတ်ပြီးတော့မှအင်တဲ့အားလိုက်လှုပ်သွားမယ်ဆိုလို့ရှိရင်ဆိုတော့အဲ့လိုမျိုးလှုပ်ဆောင်သွားတဲ့အတွက်ကြောင့်မလို့တစ်ဖက်ကဘာထင်ရှားလာမလဲအေဝံဂေလိအမှုတွေကဘောနော်အဲ့လိုမျိုးစားအသေးချာထင်ရှားလာမှာမျိုးဖြစ်ပါတယ် 그죠? ဟုတ်တယ်မလား 그래서 결국은 요 봉사가요 이 전도의 열매로 나타나는 거예요. ဆိုတော့ကြောင့်မလို့ပြင်ကြည့်ရခါမှာစက္ကချင်းဆိုတဲ့အရာကနောက်ဆုံးအေဝံဂေလိအားဖြစ်ပေါ်နော်အတီးတီးတာမျိုးဖြစ်ပါတယ် 그래서 우리가 요 주님의 일 하는 일, 요 주님의 일은 결코 헛되는 일이 없습니다. ဆိုပြီးတော့ကျွန်တော်ဖခင်ရဲ့မှုကိုလှုပ်ဆောင်တဲ့နေရာမှာလည်းပဲဘယ်တော့မှအကျိုးမဲ့ဖြစ်သွားရဆိုတာမရှိပါဘူး 그래서 요 주의 일에 힘쓰는 자가 되라 그랬잖아요. ဆိုတော့အတွက်ကြောင့်မလို့ဖခင်ရဲ့အမှုမှာစူးစမ်းဆောင်ရွက်တဲ့သူတွေဖြစ်ဖို့ဆိုပြီးပြောထားပါတယ် 의인의 수고는 생명에 이른다 ဆို 그랬습니다. တော့ဖြောင့်မတ်တဲ့သူရဲ့ပင်ပန်းခံမှုကဆိုလို့ရှိရင်အသက်ကိုဖြစ်စေတယ်လို့ပြောထားပါတယ် 그러니까 우리가 교회 안에서 예, 주님을 요 헌신하는 삶, 요 봉사하는 요 모든 일들이요 결국은요 헛되지 않고 반드시 의인의 수고는 생명으로, 그러니까 구원받는 역사로 주님이 반드시 열매로 돌려주신다 이 말입니다. ဆိုတော့ကြောင့်မို့ကျွန်တော်တင်းတော်ထဲမှာပေးဆက်ပြီးတော့မှစက္ကလှုပ်ဆောင်တယ်အဲ့ဒီအရာတွေကဘယ်တော့မှအကျိုးမဖြစ်ဘူးပေါ့နော်ခုနပြောရသလိုဆိုတော့ဖြောင့်မတ်တဲ့သူရဲ့လှုပ်ဆောင်မှုကအသက်ဖြစ်ပေါ့နော်ပြန်ထင်ရှားမယ်လို့ပြောထားတဲ့အတိုင်းပဲဖြစ်တယ် 잠언 10장 တုတ်တက်30 여기 16절에 보면은 의인의 수고는 생명에 이른다고 되어 있습니다. ဆိုတော့တုတ်တက်30အငယ်16ထဲမှာကြည့်မယ်ဆိုရင် 의인의 수고는 생명에 이른다고 되어 있어요. 10장 16절. ဆိုတော့ဘာနော်ဖြောင့်မတ်တော်သူ၏လောက်ကင်သည်အသက်နှင့်၎င်းဆိုပြီးတော့မှပေါ့နော်ဖော်ပြထားပါတယ် 그러니까 우리가 주의 일, 요 주님의 일에 헌신하고 봉사하는 모든 것들, 그거는 결코 헛되지 않고 주님이요 반드시 이제 다 열매로 갚아주시는 겁니다. 열매로. ဆိုတော့ကြောင့်မလို့ကျွန်တော်ကဒီဖရားရဲ့အမှုအတွက်ပေါ့နော်ပေးဆက်ပြီးတော့မှလှုပ်ဆောင်တဲ့အရာတွေကအကျိုးမဖြစ်ဘူးအသီးဖြစ်ပေါ့နော်ပြန်ပြီးတော့မှထင်ရှားမှာဖြစ်ပါတယ် 그렇죠? ဟုတ်တယ်မလား 그래서 각각 자기의 일하는 대로 자기의 상을 받으리라. ဆိုတော့အတွက်ကြောင့်မလို့တယောက်စီလှုပ်ဆောင်တဲ့အပေါ်မှာမူတည်ပြီးတော့မှအကျိုးအမြတ်ကိုပြန်ပြီးတော့ခံစားရမှာလည်းဖြစ်ပါတယ် 그의 일한 대로 갚아주리라. ဆိုတော့ဘောနော်အလုပ်လုပ်တဲ့အတိုင်းပြန်ပြီးတော့မှဘောနော်ဆက်ပေးမယ်လို့ပြောထားတယ်လေ 요 소자에게 요 주님의 이름으로 냉수 한 그릇이라도 주는 자는 결탄코 상을 잃지 않는다 그랬습니다. ဆိုတော့ငယ်ဆုံးသောသူတစ်ယောက်ကိုဖရားရဲ့နာမနဲ့ရေအေးတစ်ခွက်တိုက်လိုက်တယ်အဲ့ဒါတော့မှအကျိုးမဖြစ်ဘူးဆိုပြီးတော့မှဘောနော်စုနဲ့ပြန်ဆက်ပေးမယ်လို့ပြောထားပါတယ် 그러니까 우리가 교회적으로요 이렇게 그렇게 함께 이제 헌신하고 봉사할 때 이게 결코 헛되지 않고 그것이요 다 이렇게 이제 상으로 그리고 열매로 다 돌아오는 겁니다. ဆိုတော့ကြောင့်မကျိုးလည်းပဲအတင်းတော်အနေနဲ့ပေးဆက်ပြီးတော့မှပေါ့နော်စက်ကပ်ပြီးလို့ဆောင်တယ်အဲ့ဒီຢာတွေကဘယ်တော့မှအကျိုးမဖြစ်ဘူးပေါ့နော်စုအနေနဲ့ပြန်ပြီးတော့မှပေါ့နော်အတီးတီးတဲ့ຢာမျိုးဖြစ်လာမှာဖြစ်ပါတယ် 그래서요 이제 보면은 천국 가서 실제로요 요 앞에서 말씀 전하는 사람이 상이 크겠다 이렇게 생각하지만요 ဆိုတော့ကောင်းကင်နိုင်ငံရောက်တဲ့ခါမှာအာရှိမနှုတ်ဘက်တော်ဝင်ကားတဲ့သူကတော့စုကြီးမားစွာရမှာပဲကျွန်တော်အဲ့လိုမျိုးစဉ်းစားနိုင်တယ်လေ 그 사람 생각입니다. ဒါပေမဲ့အဲ့ဒါလူအထင်ပဲဖြစ်တယ် 그러니까 여기 있는 자매님들이 훨씬 더 큰 상을 받을 수도 있어요. ဆိုတော့ဘာကြောင့်လဲဆိုတော့အခုဒီမှာရှိတဲ့ညီမတွေကတာရွေးပေါ့နော်ကြီးမားတဲ့ဆူရတာမျိုးလည်းဖြစ်နိုင်ပါတယ် 우리가 생각지 못했던 사람이 정말 더 큰 상을 받을 수 있는 ဆို 겁니다. တော့ကျွန်တော်မထင်ထားတဲ့သူကပို့ပြီးတော့မှကြီးမားတဲ့ဆူရတာမျိုးလည်းဖြစ်နိုင်တယ် 그죠? ဟုတ်တယ်မလား 진짜 이름도 없이 빛도 없이
ဆိုနာမည်လည်းမရှိအလင်းလည်းမထင်ရှားပဲနဲ့ 정말 묵묵히 순종하면서 ဆိုတကယ်ပဲခါရငြိမ်ဝတ်စွာနဲ့ပေါ့နော်နာခံပြီးတော့မှလှုပ်ဆောင်တယ် 주님을 사랑하는 마음으로 형제자매를 사랑하는 마음으로 ဆိုဖျောက်ချစ်တဲ့စိတ်နဲ့ညီကိုမောင်နှမတွေကိုချစ်တဲ့စိတ်နဲ့ 정말 순종하면서 자기 맡은 일에 성실히 책임감 있게 잘 해주는 사람들이 있어요. ဆိုနာခံပြီးတော့မှမိမိယူထားရတဲ့တာဝန်ပေါ်မှာတကယ်ပဲဇွဲရှိစွာတစ္ဆာရှိစွာနဲ့လှုပ်ဆောင်တဲ့သူတွေရှိပါတယ် 어찌하든지 하나님 편에 서서 ဆိုဘလို့ပဲဖြစ်နေစေဖျားဘက်ကရက်တီပြီးတော့မှ 이제 요 자기를 희생하면서 이렇게 헌신하는 사람이 있다니까. ဆိုမိမိကိုစတေးပြီးတော့မှပေါ့နော်ပြောချင်တာပေးဆက်ပြီးတော့မှလှုပ်ဆောင်တဲ့သူတွေပေါ့နော်ရှိမှာဖြစ်ပါတယ် 잘 드러나지도 않으면서 ဆိုတော့ထင်ရှားတာလည်းမဟုတ်ဘူးလေ 이렇게 묵묵히 하는 사람이 있어요. ဆိုတော့လည်းငြိမ်ဝတ်စွာနဲ့လှုပ်ဆောင်တဲ့သူရှိရဲ့ 형제자매를 위해서 기도해주고 ဆိုညီကိုမောင်နှမတွေအတွက်ဆုတောင်းပေးတဲ့အရာ 말씀 전하는 분을 위해서 기도하고 ဆိုပြီးတော့နှုတ်ကပတ်တော်ဝင်နေတဲ့သူတွေအတွက်ဆုတောင်းပေးတဲ့အရာ 이렇게 열심히 하는 분이 있습니다. ဆိုလိုမျိုးစူးစမ်းလှုပ်ဆောင်တဲ့သူတွေရှိရဲ့ 오늘 몰라요. ဒါပေမဲ့ကျွန်တော်အမသိဘူးလေ 근데 천국 가면 다 ဒါပေ 드러납니다. မဲ့ကောင်းကင်နိုင်ငံရအကုန်ပြထင်ရှားလာမှာဖြစ်တယ် 그러니까 앞에서 말씀 전하는 사람보다 이제 생각지 못했던 분이요 더 큰 상을 받을 수 있다니까. ဆိုတော့ကြောင့်မလို့ရှေ့မှာနှုတ်ကပတ်တော်ကြားပြောနေတဲ့သူထက်မထင်ထားတဲ့တခြားတယောက်ကပို့ပြီးကြီးမားတဲ့ဆုကိုပေါ့နော်ရတာမျိုးဖြစ်နိုင်ပါတယ် 그리고 이 교회 안에서 우리가 이렇게 교제에 참여하면서 봉사하면서 주님을 위해서 헌신하면서 살아갈 때요 그 과정 속에서 주님이 주시는 기쁨과 즐거움이 있어요. 행복감이 있어요. ဆိုတော့ပြီးတော့တင်းတော်ထဲမှာလည်းပဲမိထားရပြူရင်းထဲမှာပြီးတော့ပါဝင်ဆက်ကပ်ရင်းနဲ့ဆိုတော့ဖះကပေါ့နော်အဲ့လိုမျိုးစားထည့်ပေးတဲ့ဝံမြောက်ပျော်ရွှင်မှုဆိုတဲ့အရာတွေပေါ့နော်ရှိပါတယ် 그 주님의 은혜를 맛보는 사람이 있다니까. ဆိုတော့အဲ့လိုမျိုးဖះရဲ့ကျေးဇူးပြုမှုကိုအရသာတွေ့နေတဲ့သူတွေရှိရဲ့ 그 사람은요 이제 더 그 맛에 취해가지고 정말 더 적극적으로 이제 주님의 일에 이제 그 주님의 사랑에 이렇게 매여가지고 요 적극적으로 이제 자신을 더욱더 헌신하는 쪽으로 이렇게 살아가는 사람이 있는 겁니다. ဆိုတော့အဲ့လိုမျိုးစားအရသာတွေ့ထားတဲ့သူကအဲ့ဒီအရသာထဲမှာပေါ့နော်ပို့ပြီးတော့နှိမ့်မွန်းခြင်းတဲ့အတွက်ကြောင့်မလို့ပို့ပြီးတော့မှအင်တိုင်းအားတိုင်းနဲ့ဒီဖះရဲ့ချစ်ချင်းမြတ်တာတွေချစ်ချင်းမြတ်တာရဲ့ချီနှောင်မှုကိုပေါ့နော်ခံပြီးတော့မှအဲ့ဒီအရာနောက်ကိုလိုက်ပြီးပို့ပြီးသက်ရှင်နေသူတွေပေါ့နော်ရှိလာတာဖြစ်ပါတယ် 그래서 완전히 자기를 잊어버리고 ဆိုတော့အဲ့လိုမျိုးစားသူကလေမိမိကိုယ်ကိုမေ့လျော့နေမှာဖြစ်တယ် 자기 상황이나 형편을 생각지 않고 ဆိုတော့ကိုရင်ဆိုင်နေရတဲ့ပတ်ဝန်းကျင်အခြေအနေလည်းစဉ်းစားမှာမဟုတ်ဘူး 더욱더 주의 일에 힘쓰고 더욱더 이렇게 자신을 헌신하는 삶으로 들여지는 사람이 있어요. ဆိုတော့ပြီးတော့ဖះရဲ့မှုအတွက်ပို့ပြီးတော့မှအားထုတ်ပေးဆက်ဆက်ကပ်ပြီးတော့သက်ရှင်နေသူပေါ့နော်ရှိမှာဖြစ်ပါတယ် 더 큰 일도 합니다. ဆိုတော့အဲ့လိုမျိုးစားသူဆိုရင်နောက်ကျရင်ပို့ပြီးတော့ကြီးမားတဲ့အမှုတော်မှလှုပ်လာရတယ် 더 놀라운 일도 하셔요. ပို့ပြီးတော့မှအံ့ဩစရာကောင်းတဲ့အမှုတွေလှုပ်လာရတယ် 그런 사람을 통해서. ဆိုတော့အဲ့လိုမျိုးစားသူအဖြစ်လေ 네. 그래서 요 이렇게 그 은혜를 맛보아 알지어다. ဆိုတော့အဲ့အတွက်ကြောင့်မလို့အဲ့ဒီဂျေဇုပြုမှုကိုပေါ့နော်ကိုကအရသာခံမှသာလေးသိမှဖြစ်ပါတယ် 그래서 비록 육신은 피곤하고 힘들지만은 ဆိုတော့ဒါမဲ့လည်းပဲခန္ဓာပိုင်းဆိုင်ရာရတော့ပင်မနွမ်းလျရရှိမှဖြစ်တယ် 이제 그 주님이 주시는 기쁨이 있다니까. ဒါမဲ့လည်းပဲအဲ့ကြားထဲမှာဖះကပေးတဲ့ဝမ်းမြောက်မှုဆိုတာရှိရဲ့ 그 은혜가 있어요. အဲ့ဂျေဇုပြုမှုတွေရှိရဲ့ 그래가지고 그 사랑에 딱 자기가 딱 이렇게 붙들리게 되는 겁니다. 더 붙들리게 되는 거예요. ဆိုတော့ကမှအဲ့ဒီချစ်ချင်းမြတ်တာရဲ့ချီနှောင်မှုကိုပေါ့နော်ပတ်ရမှုကိုသူပို့ခံစားရတယ်လေ 그래서 더 큰 일도 하는 겁니다. အဲ့ဆိုနောက်ပိုင်းမှာပို့ပြီးတော့ကြီးမားတဲ့အမှုတွေလှုပ်လာလိမ့်မယ် 주님이 그분을 그 사람을 통해 가지고 ဆိုတော့ဖះအဲ့လူအဖြစ်လှုပ်သွားတာလည်းဖြစ်တယ် 그래서 더 헌신을. အဲ့ဆိုအဲ့လူကပို့ပြီးတော့မှနောက်ပိုင်းမှာပေးဆက်တာမျိုးဖြစ်လာမယ် 근데 그 사람은 자기를 그거를 헌신이라고 생각지도 않아요. ဒါပေမဲ့အဲ့လူကလည်းအဲ့ဒါသူပေးဆက်နေရပါတယ်ဆိုရင်မစင်စားဘူး 당연한 거라고 생각. ဖြစ်တဲ့အရာလို့စဉ်းစား 그래서 즐거이 하는 겁니다. ဆိုပြီးတော့ဝမ်းမြောက်တဲ့စိတ်နဲ့လုပ်မှာဖြစ်တယ် 그래서 우리가 주님의 은혜를 봉사를 통해서 맛보고 그 다음에 더욱더 주님의 사랑에 매여가지고 우리를 통해서 주님이 더 크신 일을 하실 수 있도록 그렇게 우리가 2016년 살아갔으면 좋겠습니다. ဆိုတော့ကြောင့်မလို့ကျွန်တော်ကဒီဖျားရဲ့ပေါ့နော်ဂျေဇုပြုမှုတွေကိုစက္ကတ်တဲ့အရာတွေအဖြစ်ရတာပေါ့နော်တွေ့နိုင်မှုလိုအပ်ပြီးတော့မှဆိုပြီးတော့အဲ့ဒီရတာကိုခံစားရခြင်းအဖြစ်လည်းပဲဆိုဒီ2016မှာပို့ပြီးတော့မှပေါ့နော်ဖျားရဲ့အမှုကိုစက္ကတ်တဲ့သူတွေဖြစ်ဖို့အတွက်မျှော်လင့်ပါတယ် 그래서 요거 복습을 꼭 복습도 하시고 또 앞에 것도 예습을 꼭 해오십시오. ဆိုတော့ကြောင့်
ဒီຢာကိုပေါ့နော်ကိုကပြန်ပြီးတော့မှစင်ကျင်တဲ့အရာလုပ်ပြီးတော့နောက်ရှိလာမဲ့သင်ခန်းစာကိုလည်းကြိုတင်ပေါ့နော်ဖတ်ပြီးလေ့လာတဲ့အရာလုပ်ခဲ့ဖို့ဖြစ်ပါတယ် 자, 잠깐 기도하겠습니다. ခဏဆုတောင်းရအောင် 아버지 하나님, 오늘 저희가 헌신과 봉사에 대해서 배웠습니다. ဖဖျားခင်ယနေ့မှလည်းပဲကျွန်တော်တို့ပေးဆက်ပြီးတော့မှစက္ကတဲ့တက်တာနဲ့ပတ်သက်ပြီးလေ့လာခဲ့တာဖြစ်ပါတယ် 균형 잡힌 우리의 신앙생활을 통해서 하나님을 더욱더 올바로 섬길 수 있도록 인도해 주십시오. ကဲပဲစင်တကြဖွဲ့စည်းထားတဲ့ကျွန်တော်တို့ရဲ့ယုံကြည်သူတက်တာဖြစ်နိုင်ပြီးတော့မှဖဖျားထံစက္ကနိုင်သောသူများဖြစ်နိုင်အောင်မာစာတော်ပါ 주님께 마음을 드리고 또 모든 것 주님의 것이 오매 주님의 뜻대로 우리가 살아갈 수 있도록 인도해 주십시오. ဖဖျားထံစိတ်လုံးသားကိုပေးရပြီးတော့မှပြီးတော့ရအားလုံးဖဖျားပိုင်တာဖြစ်တဲ့အတွက်ကြောင့်မလို့ဖဖျားထံပေးရသက်ရှင်နိုင်ရသောအခွင့်ကိုချပြီးတော့ပါ 언제든지 주님이 쓰심에 합당하게 준비되고 부르실 때 예하고 나아갈 수 있도록 인도하여 주옵소서. ချိန်မြေပကယ်ပဲဖဖျားသုံးဖို့စင်နေဖြစ်နိုင်ပြီးတော့မှဖဖျားခေါ်တဲ့အခါမှာဟုတ်ကဲ့ဆိုပြီးလိုက်ပါနိုင်ရသောအခွင့်ကိုလည်းပဲချပြီးတော့ပါ 그 가운데 주님의 은혜를 더욱더 맛보게 하여 주시고 주의 사랑으로 저희들을 더욱더 인도해 주시기를 간절히 원합니다. တို့ပြင်မှုရများတဲ့မှာဖဖျားရဲ့ဂျေဇုပြုမှုရတာကိုတွေ့နိုင်ရသောအခွင့်ကိုချပေးပြီးတော့မှကဲပဲဖဖျားလမ်းပြတဲ့အတိုင်းလိုက်ပါတော်သူရောက်စတိုင်းဖြစ်နိုင်ရသောအခွင့်ကိုလည်းပဲချပေးတော့ပါ 올바로 헌신하는 가운데 행하는 봉사를 통해서 더욱더 주의 사랑에 매여서 주님의 은혜를 사모하며 맛보며 살아가는 정말 즐겁고 기쁘고 행복한 하루하루 주님 안에서의 삶이 될 수 있도록 2016년도를 채워주시기를 바랍니다. တို့ပြင်ကဲပဲဖဖျားနဲ့မှန်ကန်တဲ့ဆက်နွယ်မှုဖြစ်ပြီးတော့မှထိုဆက်နွယ်မှုအဖြစ်ရတာတွေ့နေရသောအခွင့်ကိုချပေးပြီးတော့ကဲပဲဖဖျားမြစ်တာရဲ့ပည့်ရမှုကိုခံစားရပြီးတော့မှဒီ2016တက်တာကိုရှောက်လန်းသွားသောသူရောက်စီတိုင်းဖြစ်နိုင်ရသောအခွင့်ကိုလည်းပဲချပေးတော့ပါ 전능하신 주님의 그 은혜와 진리에 우리를 부탁드리옵고 언제나 변함없이 우리를 사랑하시는 고마우신 예수님의 이름으로 감사하며 기도합니다. ခသိန်းသောရာများကိုတက်နိုင်တဲ့ဖဖျားရဲ့လက်တော်တဲ့အနံပြီးတော့မှဒီတမန်တရားနဲ့ချစ်ချင်းမေတ္တာများပြေဝနေတဲ့ဖဖျားရဲ့လမ်းပြမှုတိုင်းသွားနိုင်သောသူရောက်စတိုင်းဖြစ်နိုင်အောင်မဆာပါမိကြောင်းသခင်ရှုနာမ၌ဆုတောင်းပါတယ်ဖာ 아멘. 자, 또 암송 검사하겠습니다. ကျမ်းပိုက်တို့ပြင်ဆင်မှာဖြစ်ပါတယ် 자, 맨 뒷줄 နောက်ဆုံးတန်း